ဒီနေ့သာသနာတော်နှစ်2563ခုနှစ်သရဉ္ဇောလ3ရက်နေ့ညမဝေဒာယမဂွေမြို့နိုင်ငံတော်သံဃာမဟာနာကဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရထကုရုအဘိဓဇအဂမဟာသဒ္ဓမ္မသောတိကမဂွေဇရာတော်ဘုရားကြီးဗဒ္ဒနာကုမာရကို အဓိပတိသာဥထေမထာ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များ၌ကိုကြီးမှုအသိဉာဏ်၏လေးနှင့်မြောက်ဓမ္မကူစာသဘင်ဝင်ဓမ္မဒါနအလှူရှင်မတုတိရှင်များဖြစ်ကြကုန်သောဥသိဉ္ညေတော်များများသာမောင်သိနိုင်ဝင်သမိမတ်မေသူထွန်းတက်နေဝင်ရောင်းဝယ်ရေးသကဝနံသင်္ကာယမကွေးမြို့ကနေပြီးတော့အမတ်တီ၍ အနေနဲ့ရဲ့ကကြောက်လာရကုန်သောသူတော်ကောင်းအပေါင်းတို့ပေါင်းစုညီညာဆင်ခြင်းပါအပ်သောဓမ္မသဘင်ဝေဟောကြားအပ်သောသယုတ္တမိဂေသဂါနာဝကသံယုတ်ပါဠိတော်၌ဘုရားရှင်တော်မြတ်ဟောကြားအပ်သောစရာသုတ္တံကိုအခြေခံ၍ဟောကြားပေးမည်အကောင်းဆုံးကိုအရယူပါ အမည်ပေးသောတရားတော်ပရိသတ်တရားမြည်ပါလေလေအကောင်းဆုံးကိုအရယူပါတဲ့အကောင်းနေမှန်သိပြီတဲ့သိပေမဲ့မယူကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိနေလို့ဒီနေ့တော့ပရိသတ်ကိုအကောင်းနေပဲပြီးခဲ့ပြီဟုတ်လားဒါကြောင့်အကောင်းဆုံးကိုအရယူပါမြည်ပေးလိုက်တဲ့ဒီတရားဒေသနာတော်ကို ဘောဟောကြားကြမိမနာကြားကြမိရှင်စွာတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောတာသက်ပင်မြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်လိုက်ကြရအောင်အလုံးခိတကဏညီသက်စွာနေထိုင်ပြီးတော့လက်အိုလေးတွေချီးမြတ်လာလေးတွေချယုဘပူဇော်နေတဲ့ဘုရားရှင်တော်များရဲ့ဘုံတော်များကိုအာယုန်ထဲမှာပေါ်နေအောင်အာယုန်ပြုတ်ပြီးတော့အတူတူပဲပူဇော်ကြမယ် ဘာရောမူပါ၏ဒီဖယားဤလိုဝါအနန္တောဘံသောတာယံဤပြုဝေး
ولو أنو بدانا سيوانو جاو
เกิดดูอเวเกิดดูโตยรนามโยติณรานาหริโลตามาสิยะเรลูดาอาลองอัจวะยรนาตัมโมมะเพญนายเนอกองซงยรนาဖြစ်ပါသနိဖယားအာလီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားเกิดดูอเวเกิดดูโตဥ္စာမျိုးကို สอรีหอรีโลกานี้มาชื่อจาได้ตะโคโรติทุหารันติมะโคနိုင်เป็นชื่อจาบาตานีเมสวาพะยาอีดีโตยญาตราเทวดาอมิอภิเทศะมะชื่อโตนัสสาจีติภะโลตังพุทธเจ้าบาตะเกณฑ์พะยาศิโกรอเมสีโกอะโกสีสีโลยีเนก้องสวามะตวย มีชาวบาลีดอตติปริไตนะตายีมีเดมีกองโกป้องนายเป็นเช็ดยะมะเลยเอ้อนี่กูตีชามัดจะอย่าเนาะญาติมาดูเปลี่ยนไปมั้ยนัมมะตินะตายีมีไหนเดมีกองกา องค์တော်ကြီးတော်မူသောမြတ်စွာဘုရားဘေလိုတရားမျိုးသည်တပည့်တော်တို့အိုသွားသည့်အရွယ်ကာလတိုင်အောင်ကောင်းတဲ့တရားဖြစ်ပါသနည်းဘုရားတပည့်တော်တို့အိုသွားတဲ့အရွယ်အထိကောင်းတဲ့အကောင်းဆုံးတရားဟာဘာတရားလဲ့မှတ်မယ်နော်နတ်သားကြီးတို့တရားမေးလိုက်တဲ့မိဂုံးက ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့ရဲ့နှလုံးသားထဲမှာအမြဲတမ်းတည်နေရင်အမြဲတမ်းထဲထားရင်ကောင်းတဲ့တရားကဘယ်လိုတရားမျိုးပါလဲတပည့်တော်တို့နှလုံးသားထဲမှာအမြဲထည့်ထားရင်ကောင်းတဲ့အကောင်းဆုံးတရားဟာဘယ်လိုတရားလဲဖုရားနဲ့မိဘနဲ့ဖြစ်နံပါတ်3မိလိုက်တဲ့မိဘက ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီလောကကြီးထဲမှာရှိနေတဲ့လူသားအလုံးအတွက်တန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာဆိုတာဘယ်လိုယရနာပါလဲဖုရားလူသားတယောက်အတွက်အကောင်းဆုံးယရနာဟာဘယ်လိုယရနာလဲဟုတ်လားနံပါတ်၄မိလိုက်တဲ့မိဘကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီလောကမှာရှိနေတဲ့အလုံးအစွမ်းတတ်တဲ့သခိုးတွေ မခိုးနိုင်တဲ့အကောင်းဆုံးဥစ္စာဆိုတာဘယ်လိုဥစ္စာပါလဲဖုရားပြည့်စုံမိဂုံးဘယ်နှစ်ချက်ညံပြောကြည့်မယ်နံပါတ်1အကောင်းဆုံးကဘာလဲလဲဦးရဲတန်အောင်ကောင်းတဲ့တရားကဘာတရားလဲနံပါတ်2နှလုံးသားထဲမှာအမြဲတမ်းတည်နေရင်ကောင်းတဲ့တရားကဘယ်လိုအကောင်းဆုံးတရားလဲ နံပါတ်3မိဂုံးကလူသားတယောက်အတွက်အကောင်းဆုံးယရနာဆိုတာဘယ်လိုယရနာလဲနံပါတ်4မိဂုံးကသခိုးမခိုးနိုင်တဲ့ဥစ္စာဘယ်လိုဥစ္စာလဲမိဂုံးဘယ်နှချက်လဲကျုပ်ကတရားတော်မစရသေးဘူးတချို့တကမာကြီးကငိုင်းနေပြီတဲ့ ကျုပ်ကပဲမျက်စိမှားနေတာလားသူတို့ကပဲအာယုံပြုမယ်တခါမကြရင်အဲ့ဒါမျိုးကိုခံရတယ်ဟုတ်လားကြီးတယ်တစ်စီးတစ်ပြင်းနဲ့တကမာကြီးမျက်စိမအာယုံပြုနေမှာဘယ်ဟုတ်လဲငိုင်းနေအခုမှစတာဟုတ်မစရရဘူးဟုတ်လားကိုတော့ဘုန်းကြီးတော်တရားဟောတော့တခါတယောက်ကိုခေါ်တခါကြီးခင်ဗျာကျုံနဲ့တရားပွဲလက်ခဲ့စမ်းပါကျုပ်လက်ဖက်ရင်အဝတ်တိုက်ဟာတိုက်ရင်တော့မှာပေါ့ဘာလို့မလို့လဲကျုပ်တရားကဒီနေ့မှစဟ
ဟုတ်လားအဲ့တော့ဘုန်းကြီးတိုက်တဲ့တပည့်ရဝမ်းသာပြီးတော့တရားဝဲရတော့တိုင်းပြီးပြီးတော့နားတယ်ဘုန်းကြီးကအင်းတော့အာနန္ဒသောဗံရွတ်လည်းပြီးရောဖယားရှိကိုလည်းဆုံးပြီးတရားလည်းစာအေကန္တမြတ်တကားအေးခေါ်နေစမ်းဟာဘောရိကံမြေဘုန်းကြီးငါတော့လည်းပဲဝမ်းတိုက်ထားတယ်အခုသူကအေးနေတယ်ပြီးရင်ငါဘာမေးမလဲတရားဝဲတာဆုံးတော့လေတခါကြီးမမမလေးလိုက်တော့နားရတော့တခါနဲ့ဘုန်းကြီးကတခါခမရလည်းပဲကျွန်တော်
ဘုရားတော်မဟောတော့ဘူးစိတ်ချလက်ချအိတ်လိုက်တာ
ကိုယ်လည်းသိကြလာကြအိမ်နေကြတယ်မအိပ်ကြနဲ့မိဂုံးမနဲ့ချက်နဲ့ရောဒီကနေ့ညာတို့လည်းမှာပေါ့သူတော်ကောင်းမိဂုံးဟောဒီမိဂုံးလေးလေးရက်ကိုပဲအဖြစ်လေးချက်နဲ့တွဲပြီးတော့ဓမ္မဒါနပြုမှာဖြစ်ပါတယ်နာသာယိမိလိုက်တဲ့ပထမဆုံးမိဂုံးကဘုလိုကြီးတော်မူသောမြတ်စွာဘုရားဟောဒီလောကကြီးထဲမှာရှိနေတဲ့တရားတွေထဲမှာ တပည့်တော်တို့အိုသွားသည့်အရွယ်ကာလတိုင်အောင်အကောင်းဆုံးတရားဆိုတာဘယ်လိုတရားပါလဲတဲ့ကဲတို့ဒီထဲမှာဓမ္မကြီးတွေတော်တော်အိုတာတွေပါပါပြီအိုတဲ့အဖြစ်အကောင်းဆုံးတရားဆိုတာပါလဲမေတ္တာတရားပြောကြပြောရတယ်ကိစ္စမရှိဘူးဟုတ်လားညသာကြီးအဖြေကိုတစ်ပတ်ချင်းတွဲပြီးတော့ဟောသွားမယ်နော် ယသဝဗျာရှင်ကိုယ်တော်မြတ်ကိုနတ်သားကြီးကလည်းမိဂုံမိလို့ဆုံးသွားပါပြီရှင်တော်မြတ်ဘုရားကလည်းနတ်သားကြီးကိုပြန်ပြီးတော့ဖြေကြလိုက်ပါပြီသီလံယာဝသရသာတုဟောဒီဝဗုဒ္ဓသီလို့ရင်လည်းမေးချောင်းလာကြဦးနတ်သာသီလံသင်တို့ကိုယ်တိုင်ခံယူကျင့်သုံးပြီးတော့သင်တို့ကိုယ်တိုင်လုံးကြောင်းအောင်ဆောင်ထင်းကြတဲ့ ငါးပါးသီလရှစ်ပါးသီလကိုးပါးသီလလို့ခေါ်တဲ့သီလတရားသည်ယာဝသရာသင်တို့အိုသွားသည့်အရွယ်ကာလတိုင်အောင်သာဓုအကောင်းဆုံးတရားဖြစ်ပါ၏။အမောနသာမင်းတို့အိုသွားသည့်အရွယ်ကာလတိုင်အောင်ကောင်းတဲ့တရားဆိုတာအဝေးကြီးကိုစဉ်းစားမနေပါနဲ့။ မင်းတို့ဒီမင်္ဂလာဆောင်ပါလေခံယူလိုက်တဲ့တရားဝဲမှာလေခံယူလိုက်တယ်အလူဝဲမှာလေခံယူလိုက်တဲ့အတုပါမှာလေခံယူလိုက်တယ်ဘယ်နေရာမှာခံယူခံယူအဲ့ဒီငါးပါးသီလဆိုတာပါတာပါပဲမပါဘူးလားအဲ့ဒီငါးပါးသောသီလကိုခံယူလိုက်တဲ့အတိုင်တကယ်ကိုမကြိုးအောင်မပေါအောင်မပြောင်းမကြအောင်စောင့်ထိန်နိုင်မယ်ဆိုရင်တော့ အေးအဲ့ဒီသီလတရားစီမင်းတို့အိုသွားသည့်အရွယ်ကာလတိုင်အောင်အကောင်းဆုံးတရားဖြစ်ပါပြီ။ပရိသတ်အိုတဲ့အထိကောင်းတဲ့တရားဆိုတာဘာတရားလဲ။သီလတရားတဲ့တို့ပရိသတ်သီလဆိုရင်သဘောမပေါက်သွားဘူးလား။အားလုံးသောဒုဒကရမပေါ့သူတော်ကောင်းနေ ခါဟုတ်ကစိုးလို့ခါဟုတ်ဓမေလို့အမြဲတမ်းလုံကြုံအောင်ကျင့်သုံးရမယ့်သီလကဘယ်နှပါးရှိပါသလဲ။၅ပါးရှိတယ်။ဒါဆိုရင်ညာတော်တွေမှာရောအမြဲတမ်းကျင့်သုံးရမယ့်သီလသိက္ခာပုဒ်တွေဘယ်နှပါးရှိပါသလဲ။ဘယ်လို့ရှိတယ်။၂၂၈ခုနှစ်သွင်းတဲ့ယဟန်နဲ့လူနဲ့ကွာမနေဘူးလား။ဘာဖြစ်လို့ကွာတာ။ ညသောဘုရားထားခဲ့တဲ့စီမင်းလေးနော်။ယဟန်ဒီမှာလည်းယဟန်ဒီကျင့်သုံးရမယ့်သီလသိက္ခာပုဒ်ဒီ290ကျော်ရှိတယ်။ရှင်သာမဏေတွေမှာလည်းရှင်သာမဏေတို့ကျင့်သုံးရမယ့်သီလသိက္ခာပုဒ်ကျင့်ဟုတ်ဒီတရားကျော်ရှိပါတယ်။သီလရှင်ဆရာလေးတွေမှာလည်းရှိတယ်၊လူတကာဓမ္မတွေမှာလည်းရှိတယ်၊ပရိသတ်ရှိတဲ့သီလတွေကသီလလို့ဆိုတော်နေတဲ့အရေးတွက်အချင်းတော်ကွာသွားပါပြီ။ ความมันว่ามุล่ะพี่น้องปริศน์ยะหันนี่มาเนี่ยน่ะ29ตัวရှိတာကိုထားလိုက်တော့ยะหันนี่ก็ตีပြီးတာလူတွေမှာရှိနေတဲ့5ပါးตีလာတဲ့ยะหันนี่เนี่ยเหมี่ยวๆสว่าไม่กวนနေมุล่ะยะหันน่ะเนี่ยยะหันตัวมาโหลจองสร้างถิ่นနိုင်มุยาตัวดีตีละကိုထားแก่เด ငါသားတော်ရင်ဒီကသီလတွေစောင့်ထင်းရတာများလိုက်တာတဘာနှစ်ပါးတော့ချွတ်ချော်သွားရင်ငါဘုရားခွင့်လို့တယ်လို့ဖယ်တော်မှမရှိပါဘူး။များတာနေတာနဲ့မဆိုင်ဘူးနော်။ယဟန်လည်းယဟန်သီလအိုတဲ့အထိစောင့်ပြီးကျင့်သုံးရမယ်။လူလည်းပဲလူသီလကိုအိုတဲ့အထိစောင့်ပြီးကျင့်သုံးရမယ်။သာမဏေဒီသီလရှင်နေတဲ့ဒီအတိုင်းပဲ။ဒီတော့ဟောဒီသီလဟာအိုတဲ့အထိ ခံယူအိုတဲ့အထိကျင့်သုံးသွားရင်တကယ်ကိုကောင်းတဲ့တရားပါတဲ့မြတ်စွာဘုရားကမိန့်ခဲ့တယ်။ဒီတော့အားလုံးတို့ဒကာဓမ္မပေါင်းသူတော်ကောင်းတွေတရားတွေမြောင်များစွာထဲမှာအိုတဲ့အထိမိမိတို့စောင့်ကြည့်ကျင့်သုံးရမယ်တကယ်ကြိုးစားရမယ်တရားကဘာလဲဆိုရင်
ဒီလာဒါဆိုရင်ဌာနတွေလည်းပြုနေတယ်ဘာဝနာတရားတွေလည်းပွားနေတယ်ဌာနတွေဘာဝနာတွေကြတော့တပည့်တော်တို့ကဦးလေးအထိမလို့ရတော့ဘူးလားတဲ့မိစရာမကောင်းဘူးလားအဲ့ဒါတွေကလုတ်ချင်တဲ့အချိန်လုတ်လို့ရတယ်ဟုတ်လားဒါဆိုရင်မြတ်စွာဘုရားကဘာကြောင့်ဟောဒီ၅ပါးသောဒီလာကိုဦးလေးအထိကောင်းတယ်လို့မင်းငယ်တယ်လေ ตุปริตะเนเนลีอายุปิ้วปิ๊ดเฉจีอาอ๋อ5บาตีลาเเละมานัมเบอร์1ไสขะบุคคลบาเเละเนี่ยบานาติปาตาเวรมณีไสขะวะจังตมาติยามีญะมาโลเปลี่ยนไล่ต่อบาเเละตุอัตตะเลมะตะเปอะเมยสร้างจินมีไม่ซู้ล่ะ ကျတော့အချိန်မရမှာဆိုလို့တိလာကိုမြန်မြန်ချင်းချင်းပြီးအောင်ရှုတ်ကတ်နဲ့ပေးလိုက်တာတကယ်တော့ဘာနာတိပါဒါလို့ဆိုလိုက်တာနဲ့သူ့အသက်လဲမသက်ပဲအမြဲရှောင်ခြင်းကြီးတို့ပြိတ္တာမြန်မာလို့သိမနေဘူးလားသူ့အသက်မသက်ပဲရှောင်ခြင်းနဲ့ဆိုတာခဏလေးလားအမြဲလားအမြဲပြီးတော့ဟောရင်သူ့အသက်ကိုမသက်ပါဘူးဆိုတဲ့တိလာသိခါပုံလေးကိုအာယုံပြုကြည့်စမ်း ဘုရားတဲ့အောင်မဇ္ဇဘုဆိုရင်ဟိုတဲ့အဋ္ဌိကောင်းကျိုးတွေပြုတ်နေပါမယ်။ပြောသူပရိသတ်ဟောဒီနိုင်ငံကစပြီးတော့ကမ္ဘာတစ်ခွင်မှာရှိတဲ့နိုင်ငံတွေမှာသူများအသက်ကိုတတ်တာကိုကြိုက်တဲ့နိုင်ငံရှိသလား။ကျန်တာကိုမပြောပါနဲ့လူတယောက်ကိုတတ်လိုက်ပြီးပါပြီဆိုရင်အဲ့ဒီလူတတ်မှုဟာလွယ်လွယ်လေးနဲ့လွတ်မြောက်ရဲ့လား။ မိမိလွန်ကျူးတဲ့အဲ့ဒီပုံမှန်အတိုင်းပဲပြန်ပြီးတော့ခံခတ်မခံရဘူးလားဒါဆိုရင်အိမ့်တိမ်မှလူတယောက်ကလူတတ်မှုကျွလွန်လိုက်ရင်အိမ့်တိမ်လုံးနဲ့စိတ်ဆင်းရတယ်တမျိုးလုံးနဲ့စိတ်ဆင်းရတယ်အသက်ခံရတဲ့မိသားစုနဲ့စိတ်ဆင်းရတယ်တတ်လိုက်တဲ့မိသားစုတွေနဲ့စိတ်ဆင်းရတယ်မရဘူးလားပြီးတော့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တဲ့တရားကြီးတဲ့ဒါကြောင့်မင်းတို့ ဟောဒီပါဏာတိပါဒသိက္ခာပုဒ်ဘယ်တော့မှမလွန်ကျူးနဲ့ခန္ဓာလေးဟောရလားသိချင်းကြည့်ဒါဆိုရင်ဩရတံအောင်စောင့်ထင်းရမယ်ဟောဒီ၅ပါးသီလကိုဒုပရိသတ်ခုနကပြောသလိုပဲမင်္ဂလာဆောင်မှာသီလပြီးတော့ရောမခံယူဘူးလားတရားဝဲမှာအတုပမှာရှင်ပြုပွဲမှာ ထာယူရသောဒုပရိသတ်ဒါဆိုရင်ပါဏာတိပါဒသူ့အသက်လည်းမသက်ပဲအမြဲရှောင်ခြင်းပြီဆိုတော့ဒုပရိသတ်မသက်ဘူးမို့လားဟုတ်တော်လိုက်တာအာလောသောဒုတိယနာပရိသတ်ပေါင်းသူတော်ကောင်းနေနွားတရေပါမလားဟွန်းမတရေဘူးဟုတ်လားဝေရမဏိသိက္ခာပဒအဝေးကြီးကဟုတ်လားခင်ရောညင်းရောကြားရောဟုတ်တော်လိုက်တာ မကွေးရသူတွေတော့ပါဏာတိပါဏာလုံကျုံတာဘာမှမရှိဘူးဟုတ်လားဒါဆိုရင်ပရိသတ်ရေဘသူမှမကြပါဘူးမကွေးမကွေးရင်ပဲတူတူလေးမေးကြည့်ရအောင်ချင်းဟောချင်းပဲရှိတယ်ဘာဖြစ်လို့ရှိတာလဲကြောက်ကြောက်နဲ့တော့ချင်းဆိုတဲ့စကားကယူပြပါနေလို့လားဟမ်ဒုပရိသတ်ချင်းကိုတတ်တယ်လားမတတ်ဘူးလားအဲသဘာတည်းဘူးဒါလား ဟမ်ဒါဆိုရင်ဒုပရိသတ်ချင်းကိုကြီးတယ်ဆိုရင်နောက်ထပ်ဇဘူးလေးကိုမေးလိုက်ရင်ဘာပြောမလဲဟမ်ဟမ်ဇဘူးလေးကတခါနဲ့ခေါင်းအောက်ကနေတညာလုံးကိုခုတ်သွေးလေးစုတ်ထားပြီးတော့မန္တန်ဘူးလေးညမှာမျက်နာပြစ်ပြီးမြင်ဟဲ့တော့ဇဘူးငါသွေးလေးစုတ်တာဝါနေရပဲဆိုပြီးတော့ပရိသတ်ဘာပါတော့သွေးလှူလိုက်မယ်ဆိုလှုပ်ပြစ်သလားမလှုပ်နိုင်ဟမ် ແລະແນ່ຈິດໂຕພິເດອະລີນ້ານຈິດໄດ້ດີເລີຍນ້ານດາແຫ້ກູຕື້ສົກກະນະມີນະກູຕື້ນານະດູບໍ່ມີເຮົາເອີ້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 
တခါတလေများအောင်းအောင်းဖုန်းကြီးနားလိုက်တာမမြင်ဘူးမကြည့်ပဲရိတ်ပါလေတယောက်နဲ့တယောက်ခြေတော်ကြည့်တယ်ဆင်းပြီးတော့သူ့ခေါင်းထဲလေးယောက်တော့တန်းပြီးခေါင်းထဲနဲ့ပြောကောင်းမှနေခေါင်းမှတန်းမှရကြီးပဲဟာလားအော်ငါတန်းမှရင်းမျိုးရတာပေါ့ဆိုလွတ်ပြန်ပြည့်စလားဟာလားလက်သေးနဲ့ခုပြန်ညှပ်ပြီးဟာပြည့်စုံဆိုတဲ့ကက်သွားပြီတော့ဟဲ့ဟာအဲ့တော့ပြည့်စက်ချင်းကြမှုတန်းဘာလို့ပဲမိမိရည်စရာ
ဒီကနေ့ညာလေသူတရားတွေပေါင်းပြီးတော့အားတွေတွေ့လို့ဟောရင်အမြန်ကသာသရာမရှိရင်ခလိမ့်မယ်လို့မုံလေးတစ်ခုအင်းကကြောင်းရင်ပေါ်မှာဝယ်ပြီးတော့တင်ခဲ့မယ်။ အဲ့ဒီကြောင်းရင်မောကတင်ခဲ့တဲ့မုံအပြန်ကများပြောစိတ်တက်နေဒုပရိသဘာလို့ပြင်မလားဘာလို့လဲကဲဟိုကဘုန်းကြီးအလိုက်မသိလို့တရားရှိတာနင်တို့လည်းစားတိုင်းလို့စားတာစားကြပါတော့လို့ကြွေးပါမလားဘာလို့မလဲမကျင်တဲ့ချက်ကနှစ်ခုပေါင်းဟဲ့ကိုကိုရိုကြီးရဲ့အရေးရှိဆုံးတရားရှိရတဲ့နင်တို့ကလည်းကဲဟင်ကဲဟင်သွားလားမှုတ်ထုတ်လိုက်ပါပါအဲ့တော့ဒီသက်စဉ်းစားတော့ အဲ့ဒီချင်းချိုးသားပြောစိတ်လေးတွေတော့သူ့ရုပ်နဲ့သူ့နာနဲ့မဟုတ်ဘူးလားချင်းနေမြေတွေကြားတွေကြတော့ဒုပရိသတ်ကဝေဒမနီသိခာပဒအဝိဇ္ဇီကရှောင်းနိုင်ပါရက်ကင်နဲ့ချင်းနေကြဖို့တွေတန်းနေပြောစိတ်တွေကြတော့ဘာဖြစ်လို့တက်ရတာလဲလို့မေးရင်ကဲပရိသတ်စဉ်းစားတော့သူတို့ကိုတက်ရင်ပါဏာတိပါဒလွတ်ပါမလား အကောင်ကြီးတာမကြီးတာမဆိုင်ဘူးဟုတ်လားဓမ္မဒိဏဆိုတဲ့အမျိုးသမီးလေးတယောက်စိတ်တကောင်ကိုနေလိပြီးတော့တက်လိုက်တဲ့အကုသိုလ်ဟာလေဘဝ900လုံးလုံးအဲ့ဒီစိတ်မှာပါလာတဲ့အမွေးအရေးအတွက်နဲ့အများပြန်ပြီးတော့အသက်ခံရတယ်ကြောက်စရာမကောင်းဘူးလားခြေကြောသံပြည့်စုံတဲ့သူရုပ်တုဏ္ဏသူခန္ဓာနဲ့ဖြစ်တဲ့အတွက်ကြောင့်ဟောဒီလိုသေးသေးအကောင်လေးကိုစားကြည့်ပြီးတော့ရှောင်ခြင်းမှာမှာ ကြီးကြီးသီလာသိက္ခာဗုဒ္ဓတန်ဖိုးထားတဲ့အခါလောဘဒေါသတွေဖြစ်ခြင်းသလောက်ဖြစ်လူတန်ကိုလွန်ကျူးတဲ့အဆင်တော်မရောက်နိုင်တော့ပါဘူးဟုတ်တယ်မို့လားဒီတော့ပြိဿတခါတခါကျရင်ကျွတ်တို့မြန်မာလူမျိုးကလွယ်နေနိုင်နေဆိုရင်ဖိမထောင်ဘူးလားအမလီကြောက်ရမယ်ဆိုရင်ဘာမှခိုင်းကြမလို့သီလတဲ့ကြောင့်လုံလုံလေးအဝေးရအောင်ရှောင်ဟုတ်တယ်မို့လား ခမ်းမိုက်မဲ့ခမ်းမှုမှုကောင်းမြတ်ရက်ွက်တဲ့ရှင်အဲ့ဒီလိုများလူနဲ့တွေ့ပြီးဆိုရင်နိယအေဝင်သွားပြီးတော့ဟဲဟဲဘာဖြစ်လို့လဲဟိုမှာကောင်းဆုံးနားနေပြီဟုတ်လားဘာရမ်းမသိလို့ဝင်လာတာဆိုတာမကြောက်ဘူးလားအဲ့တော့ပြိဿစဉ်းစားတော့ပါဏာတိပါဒသူ့အသက်ကိုတက်ချင်းကရှောင်ကျင်နေဆိုရင်အသေးလေးကနေအကြီးကြီးအထိကိုရှောင်ကျင်ရမယ်ဆိုရင်အတိဟာအမြဲတမ်းဖောင့်ထားဖို့မကောင်းဘူးလား ဘာဖြစ်လို့လဲဆိုရင်တကောင်တက်နှစ်ကောင်တက်တစ်မျိုးတက်နှစ်မျိုးတက်တက်တဲ့အချက်ပါလာလို့ရှိရင်ကိုယ်နှလုံးသားထဲမှာကိုယ်အုံနောက်ထဲမှာသီလဆိုတာလူချင်းရှောင်တယ်မလူချင်းမရှောင်ရဘူးဆိုတာကြီးစွဲမသွားဘူးလားအေးဒါကြောင့်အာလုံသောဒုက္ခရမပေါင်းသူတော်ကောင်းသည်သူ့အသက်မသက်ပါဘူးဆိုတဲ့သိက္ခာပုဂ္ဂိုလ်အနိစ္စတိရိစ္ဆာန်သေးသေးငယ်ငယ်ကြီးကြီးတွေကနေပြီးတော့အမြတ်သာလူသားတယောက်တည်းအောင်
ဒီမှာလူတက်မှုလူကျုံမှုမရှိတဲ့အခါကျတော့တအိမ်လုံးပျော်ရွှင်ချမ်းမြေ့စရာသိခါဖို့တစ်ခုကိုပိုင်သွားတာပါပဲဟုတ်တယ်မဟုတ်လားတယောက်ယောက်ကလူတက်မှုလူကျုံရင်တအိမ်လုံးတဆွေလုံးတစ်မျိုးလုံးစိတ်မချမ်းသာမဖြစ်ရဘူးလားအခုကျွန်တော်ကနေသေးတာမလို့ပြည်သားရန်ကုန်လိုနေရာမြန်မာနေစနောင်းနေဖွင့်တရင်သားတွေဖက်စားဆောင်တွေဖက်ကြည့်ပါလား ဟာမြန်မာနိုင်ငံကနေလွဲသွားရင်ကမ္ဘာနိုင်ငံနေမှာဟုတ်ဣရန်ဣရတ်ဆိုနေတဲ့ဘုံခွဲပြီးတော့တတ်မနေဘူးလားကဲပြည်သားအသက်ခံရတဲ့လူကိုချမ်းသာပါမလားတတ်လိုက်တဲ့မိသားစုတွေနဲ့သူ့ဥပဒေနဲ့သူညှိနှိုင်းပါဆိုတော့စိုးရိမ်ပူပန်စိတ်တွေဖြစ်မနေရဘူးလားဒါကြောင့်သူ့အသက်မတတ်နေဆိုတာပြည်သားတကယ်တော့မြန်မာနိုင်ငံဗုဒ္ဓဘာသာတွေအတွက်တည်းမဟုတ်တကမ္ဘာလုံးရှိတဲ့လူသားတွေတကမ္ဘ
ကဘာဇောက်တရားကြီးဆိုရင်ဟောတွေ့ပါမလား
เออดูดอกไปได้ตัดเช่นนี้ดูสุราก็แล้วจำฝันชาบีดอกมันได้ผู้ละตัดเด็ดดีใจมาดูมาคุยดูมาคุยได้ป้าออกมาละมาบ้านนี่เนาะเช่นจะโบตาไม่ว่าสิใครนะบ้านเราเป็นยาเรียบเรียบเล็กกว่าทารีเดชยาเปียไรเด็ดตุยทวดดาวดวงป้ามาตัวบ้าหูเข้าใจหมดละเจ้าตัวนี้ถ้าชาลูตุยทวดตุยเราจะหูเรามาป้ามาตัวบ้าหูป้าตัวละ ลู่ไหนบ่ไม่ลู่ไหนบ่นะไม่ลู่ไหนบ่เพียงแต่ยังลงไอ้กูไม่ยังเอาไก่ดาวฮะล่ะเอ๊ะมาเว็บเดียวอดีตนี่การนี่สั่งเจมี่เจนลงยาเลยเฮ้ยล่ะแต่เจนนายเนี่ยจำพามีดอนุเดชามบ่โคดงละไอ้เดียวผสมลงนี่ที่การเนี่ยเด็กค้าเนี่ยเด็กเส้นมาเพียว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 ตัวเนี่ยผสมเนี่ยแต่เจนเนี่ยว่าจะน่าปานี่ดาวบ้านี่ดอกการกางเงินเนาะไอ้ที่เนี่ยจำมาอุโบกัสสามีเนี่ยนะเป็น อุโบสถ์เนี่ยเนี่ยมันเป็นส่วนหนึ่งในจำมาเป็นส่วนหนึ่งในเด็ดไหลตาขวาแกมาทูงาดีนี่ก็ได้อุโบสถ์ทารุมันได้ดอกมันได้พันยามมาเรื่อยๆเชี่ยวแต่ขาดพันกว่าไหมแกไม่ได้มันได้พันมาแต่มาดีนี่พันยามมันได้มุนละไอ้ดอกดีนี่พันยามเนี่ยเต็มมาเว้ยตัวนี้เจ้าอยากได้พงศ์ยังฮะเมื่อดีนี่พันยามพันกันเลยก็เต็มเลยพี่มันได้พันซาซามันซาซาดีนี่ตัดแต่มันตัดพันกันเลยก็เต็มกับพวกกันนอนจู่ตัวพี่ตัวนั้นถูกข่าวไหม แกพ่อหนี้เบี้ยวอะไรเบี้ยวอะไรบ้างงานงานมันโดนจู้เอาเนาะจำมันโดนยามาเป็นประสงค์อะไรสาเหตุอะไรอยู่ในอุ้ยเดือดเดือดตรงนั้นนี่เด่นพี่จ้ะประสงค์นี่ดีไปแล้วเด่นไม่โดนหาจีทาร์เรสักกะได้เนี่ยที่ตรงนั้นหมดเนี่ยคุกกะยาอ๋อคุกันก็เอาไปยืนอยู่แต่เราจะบวบบวบกว่านี่เดี๋ยวยืนอยู่ประสงค์ตรงนี้เด่นหมดเนี่ยลูกศิษย์ลูกศิษย์เนี่ยชาวก็เอาไปลงสูบเบี้ยวจ้ะฮัลโหลฮัลโหล แล้วพี่เนี่ยจีเนี่ยเป็นคนลงนี่เลยอะไรอย่างเงี้ยฮะตายเยอะสาลูกกองมาเป็นตุ๊กแกไม่ชอบใครยาวบีตัวเดนอะไรเนี่ยเป็นคนลงนี่จีตัวทุกขนาดก็เท่านั้นลูกศิษย์ลูกศิษย์เนี่ยชอบตัวยากว่ะพวกนั้นเลยยาวตัวเป็นคนบ่ดูมีจีบเอาเบี้ยวจ้าตัวแบบนี้ไม่ยาวเลยไม่ยากจีเลยเนี่ยนักขาดยังสาวเนี่ยฮัลโหลนักขาดเจ้ามาตัวเลี้ยงจ้าบีบอ๋อฮัลโหลไอ้เลี้ยงสาวเนี่ยนักขาดก็ยังยังทำบีตัวลูกเด็ดเลย โนเบลจ้ะมันรู้ยากกูฮัลโหลกูว่าบูดามาแล้วพยายามดูดเขยิมเงี้ยพยายามเนี่ยเตียรอดเขยิมเนี่ยส่วนเนี่ยยัดตัวพยายามหาเจ้าเนี่ยห้องเวลาโมกูที่ปีละหาโอเลอที่เก้าเนี่ยเตียส่วนที่ลูกอันนี้ตาตุ้ยสันนี่ดีกันเนี่ยสาเจียนปีละเจ้าเจียนเนี่ยเจียนอยู่ไรมาอันนี้สาเจียนเนี่ยลูกโป่งเนี่ยดอบะดอดะเจ้าเนี่ยปอนายเจ้าเนี่ยเนี่ยสิ่งที่ปอนามาบ่ฮัลโหล อาโยบานาดีบานาเวรมณีสิกขาบดาสมาธิยามีตัวเสลมัตเตเปเนี่ยชาวเจนีสุราตริสังโอเลชาวมาดูโอเลชาวมาติติลีเลชาวมาจีจีจีเลชาวมาเอรามาอัลลีอาเจนียาบีโรตเอโนสิชันดามะตนายงานโนสิชันดามะจักรวาลโนสิชันดามะเกิดอาศัยนับบันเนสิกขาบุกขาบาเรเล อาดีนาดานาเวรมณีสิกขาบดานตมาดียามีตุองซาเลมะโคเวอเมียชาวเจมีเพื่อนนับบันเนสิกขาบุกะมะโคยาบูเนี่ยบาเรเนมะโคยาบูดีเจมาสีเดรินยาบาดีนะโหนันโยบาดีนะมะโคยาวโมละดีเดจุกะโยมีดามีดามีอะไรอาดาวนาเนี่ยฮัลโหล ดีเลยเลยมาโคจาบาบูวันนั้นเลยมาโคจาบาบูยังงงอ่ะประเดี๋ยวเนเน่ปานุโยบาโอเมฮัลโหลเจ้าเจ้าหน้ามาวันนั้นเลยดีเลยยูดยูสิเดบายูนุระมาเบียวเราเนาะส่งงานมาส่งเนาะฮัลโหลตัวเราอยู่อันนั้นไอ้คนเจ้าเจ้าอย่างผมบอกภาษาเดียร์สิเนี่ยเฮ้ยนี่เราอยู่อันเนี่ยมันน่าจะตัวเราเลยพัฒนาอีกแล้วมาตัวเนี่ย กูจะรู้เลยนั่นนายกูเอชีเดชเซนาบิโซโอ้ผมว่าเนี่ยลงมาไม่ใช่ไหมฮะลูกศิษย์ทำไม่ใช่ทำไม่ใช่มูนายนั่นตัวอุบลีตัวละแล้วก็สาธัยที่จะได้นายนายอะไรมาไล่นายนั่นนี่นู้อ่ะชิงตะคู่ไปนู้เจ้าก็เจ้าคนนั้นนี่กูชิงตะคู่นู้เปล่าละเจ้าเสียเสียตอนนี้ที่ได้ยังยังสร้างทัวร์ไปนู้พูดยิ่งกูจะรักกูมาเยอะเลยฮะฮะไปดูเสียดามันจะเช็คที่ได้แต่ไม่กังวลที่ฮะ เออเราไม่ได้แต่ช่วงนั้นเนี่ยสิเนี่ยมันเนี่ยกูนายอยู่แต่ยังไม่สบายเนาะแล้วมาทุกข์ให้นายบาลีมาชิวนะมันแล้วมาทุกข์ทางเราจะมาสัตว์นายทุกข์ยังสักหน้าทุบีมาหลายเมื่อเนี่ยมาด้วยแล้วปวดทุกข์ทับีเมื่อเนี่ยไอ้เรื่องตัวอย่างแกสัตว์นายอยู่ยาวกว่าเดิมดูว่ากูนายแล้วมาทุกข์ได้เป็นนายยังเชิงคู่ไล่ไปเลย
ကိုယ်ကလာကစားနေတယ်ဆိုရင်ဒီလာကဒီစည်းကမ်းတိုင်းနေတယ်ဆိုရင်ဝန်ထမ်းလေးအဲ့ဒါမျိုးလေးရာစားခိုးလို့မရဘူးညရလားတကယ်ကြောက်ကြောက်နေနင်းတို့အဲ့ဒါဆိုရင်အဒိနာကဏမလို့ဘူးဗျာလို့လာကစားရင်ကြည့်စားတော့ဆိုအဲ့ဒါဆိုဘာပြောလဲမလေးနဲ့ဖုံးဖုံးအဲ့ဒါဆိုရင်အဖို့ရှိတယ်တဲ့ဟဲ့ဘယ်သူတော့လို့နင်းတို့ဘယ်သူတွေအဖို့ဆက်ထားတာလဲဆိုတပည့်တော်တို့အရာရှိကယုံမလာတာခொနည်း
ตราดะหลอกไปได้ส่วนอยู่ไอ้น่ะบ่อาภัพมันไม่ได้โคด่าแล้วไม่เอาหรอล่ะไอ้หลูส่วนกังก้องท้องมาสอนเนี่ยอปูเลยยะได้เด้หรอล่ะไอ้น่ะนี่ก็เผยชิมมานอนละยะได้เนี่ยเตียละญาณหมอยอมโตเตียนี่ถ่ายน้อมมั้ยส่วนงาไอ้ตรงก็ไอ้หลูเสียไอ้ด่านี้อยู่ทามิดางาอะตัวสิกขาโพจีเนี่ยหลุจุณีบีนะส่วนน้อมแช่หมู่กุ๊กกุ๊สายอ่ะมะลาနိုင်มุล่ะ ลานายเนี่ยพี่တော့ตุนยาโกบ่าลุบไปกูลุบไปไหนเนาะลุบไปลุบไม่ไปไหนส่วนลุบไม่ไปเนี่ยลุบไปไหนเนี่ยตะเพ่กูบ่ลองไปอ่ะมะเนี่ยบ่มาบ่เปล่าเนี่ยเปล่ากูบ่เปล่ากันหมดเฮาได้บ่ล่ะหาจนเราลุบไปมั้ยเปียอัคคะเคเราเนเน่สิเดนาวจนเราเมียนๆนี่ปี้อ่อนเราจ้องซ้าจิมั้ยบ่ส่วนถ้าพี่ต่อพี่ตะเพ่ตัวสีธนาชิเราไปเลยส่วนอะเจ้นตะเราอยู่เตียาก็เนี่ยตะเต็งเต็งเตียาที่ตะทองที่อยู่เว้นสิดิตุสีธนาชิเราไป
ကျုပ်ကလည်းဗမာအချင်းပါနေတာမကောင်းတဲ့အချင်း आलू ตีเวรเนี่ยดูอ่ะจริงอืมกองมาอลีตุยทาละไม่ดีหรอกเยาะแท้บ่าวอเสร็จแท้บ่าวอเสร็จแท้บ่าวอเสร็จเนี่ยแท้ไล่ตาตรงนี้ลงกอกตะเบิดตะเบิดตะเสยซาลောက်ขึ้นมาแล้วล่ะชีเวรตาเนี่ยตะกะมายอ่ะอมลีล้ํามาเปียวล่ะกองมาเนี่ยว่าอเสร็จที่กုတ်ขึ้นไล่ตาตะเสยซาลောက်ปูยะเลยฮะล่ะตีเนี่ยเอาวันตาอันเนี่ยฉิงขึ้นไล่ตาฉิงวินชาอติตะเบิดตาตะเบิดตาฮะล่ะเออแล้วตีเวรเนี่ยดูอ่ะเปียวทัวร์ลูกตีเนี่ยเ
ကျွန်တော်တို့ကလည်းမလုံးနဲ့သူများမကျင်ရဘူးမပေးခင်ဘူးဆိုရင်ဒီအောင်တဲ့ယူလို့မရဘူးမသိအောင်နဲ့ယူလို့မရဘူးတောင်းလို့လည်းမရဘူးတိုင်လို့လည်းမရဘူးရပါမလားဘာနာဒီဘာသာဒီနာဒါနာဦးရဲတန်အောင်ဆောင်ခြင်းရမယ်ဆိုတာပြိတ္တိသခိုးကိုဟောဒီနိုင်ငံကရောလက်ခံလာတာကမ္ဘာနိုင်ငံအသီးသီးကတော့ခိုးတဲ့ဥပဒေကပြိတ္တိဒုက္ကင်းလာရှိသလား မရှိဘူးကျွန်တော်မြန်မာနိုင်ငံကမြင်ရတဲ့ရုပ်ထုကိုခိုးတဲ့နိုင်ငံလားအဆင့်ရှိတာတကယ်နိုင်ငံကြီးတွေမှာဆိုရင်ပြည်သက်ရဲ့ IT ပညာရဲ့ဒီ IQ ပညာရဲ့ဒီကိုအကုန်လုံးခိုးနေပြီဟုတ်လားမိပညာတွေကိုမခိုးအောင်တခါတည်းကွန်ပျူတာဆော့ရဲတွေမှာစိတ်ကောင်းကောင်းလုပ်တဲ့ပြီးတော့မှသိမ်းထားရတာအဲ့ဒါကိုခိုးသွားပြီဆိုတာနဲ့ဥပမာပေါ့အမေရိကန်လိုနိုင်ငံမျိုးကသူတို့ရဲ့မိပညာတစ်ခုကို
ကျေခရရတော့မကွေးရဲဘူးမကွေးသားတွေကခိုးတာကိုလက်ခံလာတယ်။တဲ့တခုချစ်တယ်လို့ပါလား။တခုချစ်တယ်လို့ရှိလား။ညံပြေနော်တခုချစ်တယ်လို့ပါလား။တခုချစ်တယ်လို့ရှိလား။အိုးညံလိုက်တာ။တခုသူ့မိန်းမနဲ့သူ့သားသမီးတွေချစ်တာဘော။သူခိုးကြွေးနေတာ။မင်းမေးကြည့်နေ။တခုပဲမှရှိနေသေးတာ။တခုပဲမှရှိနေ။ ແຕ່ເດີ້ບໍ່ດີຫັ້ນນະມະກວຍບໍ່ລົດຈົກບໍ່ດີຍັງກົງຊ່ວຍນະຕີ້ຊິມາບໍ່ຫັ້ນນະແກ່ປະເດດຄູ້ແດ່ສໍດາກໍບໍ່ໃຈຮູ້ສໍແດ່ອັດແຕ່ຈາກໂລກອຸປະລິກາຍໍຄ້ນລົດລະພະຍາກະຍໍຫໍຍກະບາອຸປະລິນັງງາຕີ້ດີກາອຸປະລິນີກາຄູ້ດາໂຫດີແກ່ນີ້ຈາມາຄ້ນມາລົດໄປແມ່
เอกบะนังาติติกาพะมะลุเตขอริปุมมะจีโกลองเกตอนิปองเตจองงายาโยกาละกะเรกาพุทธเจ้าบะทะคินพะยาศิงโกรอมะกางามะใจพุมะนุจูเนโลเมยโลมุเกปิดาวาหุล่ะพี่รอพะยาอุปริโกไนนาลีตาไลตาเนโลกะอุปริลุกเกนตวายเตเอ็งลงตะเมียวลงตะไนงานลงตะกะบาลงมะชันตาวุล่ะ ชันดาเลยได้อย่างทุกข์ปริตมะโคเนหุล่ะเนเนนี้ก็ซาพี่แล้วโคได้อัจฉะมะลุบาเนญาญญานี้อธิวาทนาปาตั้วพี่แล้วอัจฉะนี้เป็ดแต่ปาเลยหุล่ะถ้าเสยบานาติปาดาอะดินาดานาพี่ได้คาจาแล้วกามิสุเมษาสาราตุเอญญาเนมะลุนจูเวอเมญจองเปญนี้ปริตตุเอญญาเนมะลุนจูเวเด้ ဒီတိတ်ကဘုရားတော်လောကကြီးကရောလက်ခံရလားအိမ်ကြီးနာခြင်းကရောလက်ခံရလားလက်မခံဘူးဟုတ်လားလူတယောက်ဟာခေါ်ပြမကောင်းတော့ဘူးဆိုရင်အဲ့ဒီလူကိုအကုန်လုံးကအော်ကြောလမ်းမလာဘူးလားလာလာလေလေချင်းမရမရရှိလေအိုသိန်းလို့ရှိတဲ့သာသမီတွေနဲ့ဆက်ဆံတဲ့အခါမှာ ခေါ်ရင်မြင်ရတယ်မြင်လို့ရအပေါ်မှာတတိဆိုတဲ့အမှန်ကန်နားလေးတဲ့တတိလေးကိုတပိထားပါမျက်လုံးကိုတတိမပါရင်ပြိဿိမျက်လုံးထဲမှာမြင်လာသမျှအလအာယုန်ကြီးဟာကိုယ့်ရဲ့စိတ်ကိုအောက်တန်းကြားတဲ့အဖြစ်ရှိပါမကောင်းဘူးလားပါသွားတယ်ဒါကြောင့်မြင်ရမှလည်းတတိရှိပါကြားရမှလည်းတတိရှိပါနားရမှလည်းတတိရှိပါ သာယမလည်းတတိရှိပါထီယမလည်းတတိရှိပါတဲ့ရှင်တော်မြတ်ဘုရားကတတိတလုံးကိုအမြဲတမ်းသုံးဖို့မိတော်မူခဲ့ပါတယ်လာတာရင်မြင်မယ်နားချင်တာတော့လာပါစေမိမိမှာကာမဝိရှိတဲ့ဆိုရင်စိတ်နဲ့တော့မှပြန်မကွယ်မပေးပါနဲ့ဟောဒီစိတ်ကလေးကိုလှုပ်ပေးလိုက်ရင်ဒီစိတ်ကလေးကရုပ်တရားအထိပါသွားတဲ့အခါ ပြစ်မှုမကစင်းများဝယ်ဖက်လိုက်အဲ့ဒီသိခါဘုတ်တွေလွန်ကျူးတဲ့ပြစ်မှုတွေဟာမများဘူးလားအဲ့ဒီလူတွေပါလဲဆိုရင်မျက်လုံးကိုတတိမကတ်တဲ့အတွက်စိတ်ကိုအလိုလိုက်တဲ့အတွက်ပြဿနာတွေမပေါ်ဘူးလားပေါ်တယ်ဒီတော့အာလုံးတို့တရားနာပြည့်တဲ့လူမနည်းကားလားမေးတယ်လို့ပဲလှတာနေတဲ့သဘောမကျဘူးလားကြားရင်လည်းအရာတိုင်းကိုကြားလို့ရရဲ့လား ဟောပရိသတ်လေရှိနေတဲ့ဇနီးမယားတယောက်ကလည်းလှတဲ့တကားချောချောတွေမြင်နေတဲ့လောက်မြင်ပါစေအိမ်ကငါ့ရဲ့ကိုသာဝါနဲ့ဆိုင်တော့ဘယ်တော့မှမလာဘူးလို့စိတ်ထဲမှာထားနိုင်ရမယ်ဟုတ်တယ်မို့လားအဲ့တော့မြင်တဲ့တကားကြီးတွေကလည်းလှတာမြင်ပြီးဆိုရင်အိမ်ကငါ့ရဲ့မတီးတော့ဘယ်သူမှမစွန်ပါဘူးလို့စိတ်ထဲမှာတတိကပ်လိုက်တယ်ပရိသတ်သိက္ခာဘုရားပြက်ပြီးသားရက်ပြီးသားဖြစ်မသွားဘူးလား အဲ့ဒီလိုမဟုတ်ဘဲနဲ့လှလိုက်တာကွာဆိုတောက်တစ်ခေါက်ခေါက်နဲ့နေပြီးပြဿနာမရှိဘူးလားအဲ့တော့ညံ့ညံ့ဖြေတဲ့နေနေပေးမယ်ဆရာကြီးဦးလက်သိကြောတာကြားမှုလည်းမဟုတ်လားကြားမှုမှာဗာဒီထဲမှာရှိလို့ကြီးရပါတယ်လှတာလေးမြင်လို့ကွာတဲ့စိတ်ထဲမှာသိပြီးတော့ဂတိကောက်ဖြစ်လာရင်ညံ့ညံ့ဖြေတဲ့နေငါပေးပါမယ်တဲ့ဟိုးတို့ကမှတယောက်ရှိသေးတယ်ဘုန်းကြီးတွေဒီသားရှင်တွေတယောက်တောင်မရှိဘ
ဟုတ်လားအဲ့ဒီတော့မော်ဖယ်နဲ့လွတ်ထားကြပါလားဒီစိတ်ကြီးကမတောင်းကြဘူးတောင်းကြနေဟုတ်လားတခါတယောက်ကသူ့စီမှာချောချောနာနာမော်တယ်ခဲလေးပေါ်လေးရှောက်တာပဲလေးနဲ့ရှောက်တာကသူကကြည့်ပြီးတော့အဲ့တကမကိုမိလာလေးလေးထွေးထွေးနဲ့တခွေးတထွေးထွေးနဲ့ထွေးနေတော့ဟိုတကမကလည်းနှာအမောင်ပြင်ပြီးတော့ပဲနဲ့ရှောက်လာသူ့ကြည့်ကြည့်တထွေးထွေးနဲ့လို့တော့ထောကန်တော်ဘော အဲ့တော့အနာလာလားဒီသားမအောင်ရှင်ကကျမအောင်မြင်ပြီးတော့လည်းတထွေးထွေးနဲ့လုပ်တော့ထောကန်တော်ဘောအဲ့တော့အနာလာလားဒီသားမအောင်ရှင်ကကျမအောင်မြင်ပြီးတော့လည်းတထွေးထွေးနဲ့လုပ်နေကျမဖာဖြစ်နေလို့လဲဆိုသူကတောင်းမှာဟာမလီမဟုတ်ပါဘူးညီမလေးအစိမ့်မဆိုးပါနဲ့နင့်ကိုမြင်နိုင်နေတိုင်းအင်ကဟာမတတိယပြီးငါတထွေးထွေးနဲ့လုပ်နေရတာပါဟုတ်လားချောတာလာလာမြင်တော့အင်ကတကမာကြီးရုပ်ဆိုးသွားပြီတဲ့အဲ့ဒါ
ဒီနေ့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 
Noga ubari gale, hori zikamu, nojula yin parizai, madha madha ne khaya japare. Yeswabhya jingurumya gale, nunghe donmi bauna dao ngaya jogare ga. Titi kabu, maloju ne, loju ke ye. Minuri ngayetri samji da adura ke sore, apeli bhagu chayao li me. Noga ubari gale, minu lukke ne chandari, yama mohu. Tajau kami tumi sasara tika bukule minu lunyo au song tinja ba. Yeswa bhaya ka ure athi kaune tila namba tungu yo ma minge ula. Minge re. Tatwe namba ni tika bukale lu mime soye. Muta wada vidam ni tika vada samadhi yami. Linya yule madyo ve amye shang jimyi. แกปริตะลีนาโหพยาจ่ายล่ะลีนาโหโลกอุบริกะลุกขึ้นล่ะรูปริตะก็ลีนาโหจ่ายล่ะถ้าเป็นบริมุก็ลีนล่ะรูปริตะมันมันเยอะลีนล่ะเอ้โตไล่ดาทีนี้เป็นเราพูดโทเลยฮะโทเลยล่ะฮะ ลีนาโกปริตัยติติลีกะลีมิอี้ที่วาทนามาบ่าวล่ะมะลุอยากกูลีมิอัจเจ๋ซอล่ะดิยัสวะพะยาบะละอ่อถิเนาะลีนาโกมงเกะตะเลยซะอุเซนโนยะหันนี่มาตุนยาโกบ่ามาไม่ถิไกกูโลเทียไปเนี่ยอุบะมายะหันละบ้าหาดิกูมาสันเตยะมัตเตยะไม่ใช่เว้ยเนี่ยตะกายี้ดิตะกะมายี้ดิสุจินตั้นเนี่ยเนาะฮ่าจุ๊ดดอลีเตียไถเนี่ยกะลูอ่ะเหมี่ยวจั่วพี่แล้วบ่าดิเนี่ยนาล่ะบ่าดิจ้าล่ะอะกูเตียลูเตียเนี่ยดิยะนี่บีโซปิ๊ด လူတွေအထင်ကြီးအောင်ပြောလာပြီအဲ့ဒီဘုန်းကြီးကလည်းလူတွေကတရားရှိတဲ့ပုဂ္ဂိုလ်ကြီးလို့ထင်လာပြီဆိုတာနဲ့တပြိုင်နက်တည်းအဲ့ဒီကိုတော့ပါရာဇိကရဟန်းဘုရားကဆုံးရှုံးသွားပြီရဟန်းကိုမဖြစ်တော့ဘူးဟုတ်လားကဲမြတ်စွာဘုရားကအဲ့ဒီလိုအသေးမွားလေးလို့ထင်ရတဲ့လိင်ငယ်မှုကတော့မှလက်ခံရတာလက်မခံဘူးဒီတော့ဒုဒ္ဒကာရမပေါင်းသူတော်ကောင်းတွေပြောင်းသလုံးနောက်သလုံးနဲ့လည်းလိင်နာတွေရှိတတ
ကြီးတွေပါသွားမလားတော့ခင်ရအောင်လိန်နေတယ်လိန်နေကြတာတွေမများဘူးလားငယ်ငယ်လေးတွေကလည်းလိန်တတ်လာတဲ့ကြီးကြီးကြီးတွေကလည်းလိန်နေကြတယ်မြတ်မသိအောင်လဲလိန်နေကဘာသိအောင်လဲလိန်နေလိန်ကောင်းသလားမကောင်းပေမဲ့လိန်ရတာအရသာမရှိဘူးလားလိန်ဟာကိုရတာခံလိန်နေတယ်လို့ဒီအများကြီးပဲဟုတ်လား ပြောပြတဲ့လိန်နေဆိုတဲ့သိခါဘုဟုလွန်ကျွေးရင်ဖျားကြိုက်တာဖျားမကြိုက်တဲ့အဲ့ဒီလိန်နေသိခါဘုဒုက္ခဥပရိကရုပ်ကင်းရတာမလွတ်ကင်းပါဘူးအဲ့ဒါဆိုလို့ရှိရင်ပြိတ္တရေကျုပ်တို့မြတ်စွာဘုရားကမလိုက်နာနိုင်တာတွေကိုခိုင်းခဲ့တာဟုတ်ရဲ့လားလိုက်နာတဲ့နာလို့မင်းရင်ဘာဖြစ်လို့မလိုက်နာလဲငါးပါးလေးရှိတာလေ ပနပါရှိတယ်။ပါဏာတိပါဒဝိရမဏိသိက္ခာပဒသမာဓိယာမိသူအတ္တမသဗ္ဗဟုဘုရားရှင်လေးကြဖို့တန်လေးတော့လုံးမိပါတယ်။အာရဏာဒနာမခိုးပါဘူးဘုရားတပည့်တော်တို့ညနေ၄နာရီမပြည့်ခင်ပြန်မိပါတယ်။အလေးလေးနေနေတော့တွေးတာမိပါတယ်။ကဲကာမေသုမိသာသာရတပည့်တော်တို့ဘုရားဆူရပါစေတစ္ဆာရှိပါတယ်ထားလိုက်ပါတော့မုသာဝါဒပရိသတ်ဘာကြောင့်နေရတာလဲ။ လိန်နာမကောင်းဘူးဆိုရင်နံပါတ်၁ကိုယ့်ကိုပြန်စင်းစားကြည့်ကိုယ့်ကိုလူတယောက်ကလိန်သွားရင်ကျင်းတတ်ပါဘူးအဲ့ဒီလူတယောက်ကကိုယ့်ကိုလိန်သွားတာမကျင်းတတ်လို့ကိုယ့်ကသူများကိုလိန်ရောမကျင်းတတ်ဘူးပရိသတ်ရဲ့အဲ့တော့လုံးလုံးလက်လက်တော့ကိုယ်နည်းနည်းလိန်နည်းနည်းမကျင်းတတ်ခံရမယ်များများလိန်များများမကျင်းမနဲ့ခံရမယ်ဟုတ်လားအဲ့တော့လိန်လာကြတော့လေဒီမှာတစ်ခုတည်းပြီးမသွားဘူး ခမရတို့ဟိုထိုးနေတယ်နှလုံးသုံးလုံးလိုပဲသုံးလုံးလိုပဲပြောရမှာပဲဟုတ်လားသူကတင်းနေရှိတယ်တွတ်လဲပါတယ်ဟုတ်လားဘုရားတို့နှလုံးသုံးလုံးလုံးမှာဒဲတွေတွတ်တယ်မပါဘူးလားပါတယ်ဟောဒီမှာမုသာဝါဒရဲ့နောက်မှာပိတုနဝါစာတဲ့ပိတုနဝါစာဝေဒမနိသိက္ခာပဒသမာတိယာမိလင်မယားတွေချင်းနေတယ်သာမိသာပါတွေချင်းနေတယ်ဇနီးမောင်နှံတွေချင်းနေတယ်တငယ်ချင်းတွေချင်းနေတယ်သမီးသားတွေချင်းနေတယ် ဆရာတော်နဲ့ဘုန်းကြီးတွေတရားဓမ္မတွေနဲ့လူတွေနဲ့ချစ်ခင်ကြည်ညိုနေတယ်အဲ့ဒီကြားထဲမှာမုန်းသွားအောင်
كون داي زغا بيو يني بي ادا مودا وادا بابي اي كون داي دي الوها بيامان نينا ما كمسا مولا كسالي نو เตียวเนี่ยเตียวฉิกขึ้นนี่จตุญญมานายงามมานี่ဥမာလင်မယားတွေတယောက်နဲ့တယောက်သိချင်နေပြီဆိုလို့ရှိရင်နေတွန်းပရိသတ်မုဒိတာဘွားလားမြေဖြစ်တတ်လိုက်ကြတာဟဲ့သူတို့တွေများတော့သိကြည်နှုတ်ကောင်းတာပဲလို့စိတ်ထဲမှာအောင်းမေးမိရလားမလီအကဲကိုပို့တယ်တွေ့မယ်ခွင့်မပြုလို့တွေ့ငါခွင့်တွေ့တုတ်ဖြစ်အောင်ပဲပြောပြလိုက်ဦးမယ်ဟုတ်လားပရိသတ်နင်းနေလို့တတ်မရှိခြင်းမို့လားအတော်များများကမုဒိတာမပွားတဲ့နေရာမှာလေရန
ကိုကြီးညိုတဲ့ဘုန်းကြီးကိုဟုတ်လားသူများတွေကြီးညိုဖို့ရင်အတွက်တခြားဘုန်းကြီးကိုအသုံးချပြီးတော့ဘုန်းကြီးနဲ့တကားတကားမှာဈာမလာမှာပြဿနာဖြစ်အောင်ခုံးတိုက်ရှင်ရဲရှာတဲ့လူတွေရှိသေးတယ်ငရဲတော့အခုရိုးရိုးနဲ့ရှင်နှမျိုးကွဲသွားပြီဘယ်နဲ့ဟုတ်လားရှင်ရဲဟုတ်လားတကားနဲ့ဘုန်းကြီးကိုလေ ကလာကမတဲ့တိတ်ကြီးညိုနေပြီဆိုရင်သူတို့ဘုန်းကြီးတဲ့သာတော်တော်မှာကြောက်လာပြီဆိုရင်မိမျိုးစုံနဲ့အဲ့ဒီဘုန်းကြီးကိုရပြန်မရှိအောင်ပြောထက်တာလေအများကြီးပဲဟုတ်လားဥပမာပေါ်နေစကားပြောတယ်နော်ပြိဿယ်အမတ်တမဲ့မပြောနဲ့အမတ်တမဲ့ပြောလိုက်တဲ့အခါကျခုစကားကငယ်ကြီးမှမသိဘူးကြီးနေတာပြစ်သူနာဝါစာလူမျိုးချစ်နေတယ်မိသားစုတွေဇနီးမောင်နှံတွေသားမိသားဖားတွေတကယ်ချင်းတွေချစ်သူကြီးစားတွေချစ်
ကျန်တဲ့စကားဆိုတာကိုပြိဿဖော့ပြပြတော့လူတွေလားပါဇက်ကတော့ထွက်ကြည့်ပါလားမလီဆရာတော်ဥဒါနာရဲ့နောက်မင်းကြီးမှခွင့်ကိုတော့မပေးပါနဲ့ဒီနောက်ပါဇက်ကျန်းကျန်းတဲ့မြန်မြန်ပလင်ဘုရားပြောရင်တော့ဆိုနောက်ကမှမဟုတ်ဘူးဟုတ်လား ကျန်းတဲ့စကားဆိုတာပြိဿရေနှုတ်ကထွက်ရင်ရောမသိဘူးလားအမှုရနဲ့ပြောရင်ရောအမှုရနဲ့ဆင်းနေတာလည်းမရှိဘူးလားရှိတယ်ကျွတ်တို့မြန်မာနိုင်ငံကဗုဒ္ဓဘာသာမလို့ထားလိုက်ပါတော့ဟိုအင်္ဂလန်နိုင်ငံမှာပြိဿရေဗုဒ္ဓဘာသာမဟုတ်ပေမဲ့ဘုလိုသမားတယောက်ကမပွဲမရအမှုရနဲ့ပြိဿကိုလုတ်ပြလိုက်ပြိဿပွဲပဲခံရတာတို့ဒါရိုက်ခံရတာတို့မရှိဘူးလား ကဲဗုဒ္ဓဘာသာမဟုတ်တဲ့ပြိဿတွေရောအဲ့ဒီလိုဆဲတာဆိုတာမဖွင့်မရလုတ်ပြတာကိုကြိုက်သလားမကြိုက်ဘူးလို့ဒီတော့မလုံနဲ့ကျွတ်တို့တောသူကောင်သားနေသူနေသားတွေကနေတော်တော်များများကအဲ့ဒါမျိုးတွေတွေလွယ်လွယ်ပြောတဲ့ဆိုတတ်တယ်မလုတ်ဘူးလားကိုယ်မြန်နေနေပြောကြကောင်မကတုတ်ထဲလိုက်ရဟုတ်လားလက်ခံမောင်းတင်ပြီလားဟုတ်လားအဲ့တော့ကျွတ်တို့ဟိုအင်းစိန်စာတင်တိုင်းမှာနေတော့လေအတွေ့အကြုံလေးတစ်
ကြောက်မယ်ပေါ့လေသွားကြလားလမ်းကြလေးတိုင်လျှောက်သွားတာဟိုမှာလမ်းမကြီးမှာရံရှင်းနေတဲ့အသားတော့ရှားနေရတယ်ဟိုဘက်ဒီဘက်စကားကြီးပြောကြဆဲကြဆိုကြဟာအမြင်မှာတော့တုတ်နေပြီကျုပ်တို့ကလည်းအဲ့လမ်းပေါ်တဖြည်းဖြည်းနဲ့ကြောက်သွားတယ်ရှင်းနေတာကဒီဘက်မှာအမေနဲ့သမီးသုံးယောက်ကတစ်ဖက်ဟိုဘက်မှာကောင်းလေးတွေကတစ်ဖက်အဲ့တော့ကောင်းလေးတွေကစာရင်းကြောင်းလေးနဲ့ရှင်းပုံရပါတယ် ကတော့ပါကောင်းလေးတွေကမဖွင့်မရလုတ်ပြပုံရပါအဲ့တော့အမေတို့တဲ့လူကလည်းရှိသောကခန့်မောင်းနေဟဲ့နင်တို့လည်းဒိုးအားဆိုပြီးတော့ပြိတ္တကြီးမလာတဲ့ဒူးနာရောက်နေဟုတ်လားဟာဒုက္ခပဲဟင်းဟုတ်လားကျုပ်တို့ကလည်းနောက်ကရောက်နေကလေးမလေးတွေရဲ့ဆက်တော့အမေအမေနောက်မှာဖုံးဖုံးနေဖုံးဖုံးနေဆိုလားဖုံးဖုံးနေဖုံးဖုံးနေဆိုသို့တော်မဆိုတော့သူကမလေးတော့အုပ်ပါလေသို့တော်သူ့ပြိတ္တကရိုးရိုးမဟုတ်ဒါပဲ
ကိုယ်တိုင်တဲ့ခါကျတော့ဟဲ့တော်ပြီးတော်ပြီးဟောနေမကြည့်နဲ့မကြည့်နဲ့ခီးခွေတာဟောလားပရိသတ်အုပ်တယ်ပရိသတ်အမှုရာကြီးအကြောက်စရာကောင်းမတော်ဘူးလားမလို့ရဘူးဟောလားသူတော်ကောင်းတွေမြင်ကြားရင်အလွန်ကြောက်ပါတယ်ဟောလားသူပရိသတ်စဉ်းစားနော်မူတာဝါဒလေရွေ့နဲ့မပြောပါနဲ့ပိတုနာဝါဒခုံတိုက်တဲ့စကားလည်းမပြောပါနဲ့ဖရုဒ္ဒဝါဒကြံတန်တဲ့စကားလည်းမပြောပါနဲ့ကြံသေးတယ်တန်ဖတ်ပလာပ
ဒီကနေ့ဒီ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 နေ့
นวาสเจเนมาแท้จิตเปริตัยเอริปุคคุริตัมโบมะชิเดสกาอะติงสกาอะภิเนจาโดนุเทมาตะณีกุญโยปิรออะฉิงกุญตัดติตะคะตะคะมากุกุโตนตัดจิตนะโมเลนะโมชุเปียวไลเดสกาดิเดมาตัมโบมะชิเดกุโตสกาเนตัมโบมะชิเดอะกุโตสกาบาสกาเมียนะอะกุโตริเวเปียวจาดาภิหอด เออคณะคณะจ้าเนี่ยเจ้าตัวเนี่ยธรรมกฤษก็บ่อยู่เนาะคณะคณะลีลาเนี่ยหรอตะคาเนี่ยตะคามาเนี่ยยังโกลีดิแท้มาจุกก็นี่ตะเงินนี่ละมาเนี่ยญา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 มาสู้ๆตั้วจูล่ะยงตะยงยงก็เจ้าตัวก็อเปญบักก็จ้าอย่างเนี่ยอล้วยไม่มีหาวตัวตัวก็เลยเจ้าตัวก็ไม่มีหาวเปล่าลงอย่างเออตะคาบอกก็พ่นน่ะอกงจ้าเนี่ยเฮ้มามามาปรมาตุเปล่านี่ล่ะมันจะมีเมนาจองเปล่าเองมันนี่ตอบี้บะมาเปียเมนาเมนมีนี่ไม่จริงเนาะกูลีอองจีรู้
ဒီကနေ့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 
ဒီနေ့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 ဒ
ตะกาตะกาพญาเจ้าเนี่ยไม่ป่าวล่ะโหมะกุ้ยมาไปจีบ่าวญาติโนเนี่ยสะกินเนี่ยไม่ปล่อยหูล่ะตะกาเนี่ยปล่อยใจมาเปลี่ยนปริศน์พญาก็ล้วยเลยตะนี่ก็ပြောไล่ตาเมนามเมนมีเจ้ามาเมพ่อนี่เจ้ามาเมพญาเจ้ามาเมตะคู่มาไม่รู้ปิ๊อตําโบสิเดสะกานะกุตุยาเดสะกาละมีปริศน์ตําโบสิเหรอกุตุยาเหรอก็ပြောอย่างหูหรอ ဟောဒီနှုတ်ကလေးကပါမရွေးခင်ဒီမဖြစ်ခင်ကာလမိမတန်ဖိုးရှိအောင်ပြောရတာတန်ဖိုးမရှိတဲ့စကားတွေပြောရင်လည်းအချိန်လေးမကုန်မိကြပါစေနဲ့မလီမာနဲ့ခုံတိုင်းတဲ့စကားတွေမပြောပါနဲ့ကြံတန်းတဲ့စကားတွေမပြောပါနဲ့အေးတဏီကုံပြောလိုက်ပေမဲ့တန်ဖိုးမရှိတဲ့အနှစ်မရှိတဲ့စကားတွေမဖြစ်ပါစေနဲ့ အဲဒီစကားတွေပြောရင်မြတ်စွာဘုရားကလည်းကြိုက်တော့မမုံလောကဥပဒေကလည်းခွင်လွတ်တဲ့ဥပဒေမရှိတဲ့အတွက်ကြောင့်အိုတဲ့တန်အောင်စောင့်သိလိုက်ရင်အိုတဲ့တန်အောင်ကောင်းတဲ့တရားပါဟုတ်လားပြကြုံတရားလည်းပဲနှစ်နာရီအပြီးဟောမယ်ဆိုတာတနာရီထိုးနေပြီ၄ပါးသီလပဲပြီးသေးတယ်ပြကနှစ်ပါးကျန်သေးတယ်ဘယ်နှပါးကျန်သေးလဲ ดูราเมเรยเมสะปะมาจัตฐานะเวสะมณีไตกะวะตังสมาธิยามิดีเสยะเลมะตองเปอเมช่องจินมีแกมะกวยะตะกะมายีตอกดะลาท่านยีกาตอกดะลานี้ดาอะยังไม่ยาดาปิยาตอกดะลาอะยะตอกดะลาโอ้ตอไลดาบะดูรีตอกดิบะดูรีตอกดิ อ๋อดกาฤตอกเลยดีนี่เนี่ยเรียนมวยตะเว้ยတော့ไปทางเลยฮะดกามาอีนี่เมยสะพี่สะพี่เนี่ยดกาอีนี่ชี้พี่တော့บ่เยเตยเนี่ยเป็ดพี่တော့เขียดแต่ดกากีๆตอกบาเลยดกาอีนี่ตอกบาเลยรู้ပြောเองเมธีมาขุนเสียတော့ว่าเบบัดก็ปาเมนรู้ทีนเอดกาอีบังก็ปามาไปอ่ะดกามาอีนี่ပြောเลยเค้าเนี่ยรู้จุกก็เบบัดก็ปาไปอ่ะไม่ပြောนี่ ဖြစ်လို့လဲဆိုတော့သူတို့ကပလင်ပေါ်ဆွဲချာအရင်ဆုံးဆွဲချာလို့ရတယ်ဟမ်ကျုံလည်းအဲ့လိုထင်တာပဲဟာကျွတ်တို့မြန်မာနိုင်ငံမှာဘီယာတောက်တာအရက်တောက်တာထီတောက်တာမျိုးသမီးတွေတွေ့ဖို့မတွေ့ဘူးကိုယ်ကလည်းခတ်တုံးလုံးနိုင်ငံသားတော်လည်းမတွေ့ဘူးတော့ဟိုရောက်ရင်ကြွားတာမင်းတို့သာတောက်တာလို့တို့မြန်မာမျိုးသမီးတွေကလုံးဝမတောက်ဘူးသူတော်မီတွေကသိခံဖို့လုံးဝမလွန်ကျူးဘီယာဘူးတိတော်မသိဘူးဆို
أملي بيجي ده تجانوا خانوا بيجي جولي تكاره بيجي ناولا لا ما هو بيجا إذا جاؤوا ديا توه هم يبغارا
Now, so only a deadly of their Kayan. But you know, way on Najima, Manda the Kushima, God, busy at Danakian, Hatuka, God of Pinny, who are the Kulaida, Mayuna, and Yanana, Timal and Yanana, who be the Kamoma, Kaya Kunyadali, Yodogan, and the Hind, the Hind, and Sailing, Pina Maragada, who do two times? Hajala in the heart, Mungan in Amrikila, eh? Mauna, the Kadia, Yogali. Kamama Balada, you meet him. Saka, a do a she, she went up where people go away, Molly. Hola, a grand music that the car and a Kamama, home of the union. Let him be a woody kind of joke, international for you, but not doing it already. Kamama, you know, he know any of one, Yanni Mujoli, Gitamani, a evil kind of Ayabaya Kali like that. That's the other. How for morning, Julia, and a be a woody, eh? Two of my other money, be out of me now. I can't be there. I'll go be ก้ามมาเนี่ยเนี่ยหม่อถั่วจี้ซะตรุอ่ะมัดแต่แย่ถ่ายแน่พุ่งโหลမျိုးစုံเนี่ยซะတော့นี่ลูกนี่แหละเนี่ยบริษัทญีๆนี่แหละมาล่ะหูบ่ก้านี่แหละกาอยู่อ่ะเจ้าพี่တော့นี่จุกก้าบักก็แล่ได้พี่တော့พုံๆญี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 ซะหัดตัวไปนี่ล่ะอกုံลงอ่ะจุกก้าโหวังจี้จ๋าล่ะเสร็จไล่ตาฮล่ะทีตะกะมานี่กว่าโหลมวยเนี่ยญีๆมันงะมาตันจะโทเลยอ่ะฮล่ะ ใส่กันเนี่ยทวนออกขึ้นละเก๋มาทูวะโหลอย่าซ้อมทูพี่တော့ทีตะคาออยน้องมาเลยเปียตกตัวมั้ยโหลจี้ไล่ตาเนี่ยซ้อมทูพี่တော့ตกมั้ยโหลจี้ตาตันแจกก็ไม่ซ้อมพုံๆญีพုံๆญีอตอช้อเลยพုံๆญีอตอช้อเลยพုံๆญีซะတော့อมลีปริตัยซ้อมนี่เนี่ยซ้อมอ่ะนี่ออโตเมติกเนี่ยเปลี่ยนเลยล่ะฮะใส่แท้มาတော့ด้้วยได้เลยอ๋อดีกะลีมานี่นี่ตอกไปมั้ยไม่มูชาหูเนาะอมันเมียนนะเว้ย พ่อนี่อเหมี่ยวบะลောက်ใจเลยซอไส้กูไม่ซูดอกบ่ล่ะชื่อสัตว์ม้องยามมาတော့ခက်နေတယ်ชื่ออ่ะရင်တန်းကြီးမသွားသေးရင်ကောင်းတယ်လို့သူတို့ခင်ဗျာကြည့်ကြပါစေချောလဲဘုန်းကြီးမြင်ဘူးအောင်ဟုတ်လားအဲ့တော့ပြိတ္တေကျုံလဲအဲ့ဒီကြာမှာတွေ့တာဩတို့မြန်မာနိုင်ငံလဲခင်ဗီကုန်ပြီလို့ဒီတော့ပြိတ္တေဘီယာဟောတောက်လို့ရမလားဟမ်ကဲဒါဆိုရင်ထိုင်းရင်ရောတောက်လို့ရမလား မရဘူးလို့ပြိတ္တာမူးကျင်လို့တောက်တာမူးကျင်လို့စားတာဆိုရင်ကိုယ်ရတဲ့မှာတော့မူးကျင်လို့ကွာစိတ်တင်ကြီးလို့ဖြီးလင်းနေနေပို့ထဲလိုက်စားမှာဆိုတော့စိတ်နဲ့စားရင်အဲ့ဒါလည်းပဲမလုပ်ဘူးဟုတ်တယ်မဟုတ်လားဒီတော့သူ့တာမေတ္တရာမူးနာပြီဆိုရင်ပြိတ္တာအဲ့ဒီလူညီညီနေရတာတင်ရက်ွက်လို့စိတ်မထင်းရအောင်တင်ရင်လုံးရောစိတ်မညစ်အောင်အဲ့ဒါပဲမူးလာပြီဆိုရင်အမူးသမားတယောက်ဟာသူ့အတန်နဲ့တည်
ถ้าอย่างอเยจีตรงนี้แต่ตุราเมียตึกขาพุทธเจ้าปริตอูเรอธิญาณไม่ต้องให้หนีไล่จําเลยส่วนจุตุญัมมานักงานนี้ก็กบายีก็ช้ําตาไม่ต้องล่ะเอ๊ะอะไรอย่างจุตุเมสวาพญาก็อูเรอธิก้าวเนี่ยเตียะส่วนถ้าอย่างพอแก่ดิโหลถ้านี้ก็ပြောจริงๆပြောไล่ตาบ่าตนาอีจาบ่าดิหุล่ะပြောอารมณ์ตุปริตอูเรอธิก้าวเนี่ยเตียะบ่าเนี่ย အေအလုံးသောဒုဒ္ဓမဆွေတော်မျိုးတော်ဒီကနေ့အချိန်ကစပြီးတော့အိုတဲ့တန်အောင်ကောင်းတဲ့တရားကိုစဉ်းစားလို့ရှာမနေကြပါနဲ့အိုတဲ့တန်အောင်ကောင်းတဲ့တရားဆိုတာကတော့အမြဲတမ်းခါဝတ်ပဇောခါဝတ်ဓမေလို့မြေအောင်ကျင့်နေရမယ်ဆောင်ထင်းနေရမယ်ငါးပါးသီလလေးကိုသာလုံးကျုံအောင်ဆောင်ထင်းလိုက်ပါဟုတ်လားဘောရေဝဗုဒ္ဓသီလိုရင်မေရှောင်းနာညာဥနာကသီလသင်တို့သောတိကျင့်သုံးတာတဲ့၅ပါးသီလရှိပါသီလ၅ပါးသီလတို့ခေါ်တဲ့သီလအကျင့်တရားသည်ယာဝသရာသင်တို့ဥသောသည်အေကာလတန်အောင်သာဓုအကောင်းဆုံးတရားဖြစ်ပါ၏ဤသည်သောဘဂဝါဘုသောခြောက်ပါတခင်ဘုရားရှင်ကိုရောမြတ်ကြီးသည် ยากาตินตมิชอบเตปฐมเมโกโกสงสัยมะสิหุไตมันสวาผีจาโรมุไลบาเวตะทีเวไตโอเรตัยอังกองเนเตยาบาลีลุเมเปลี่ยนปิรอผีจีบาอู
ศีลเตียวีโอเรเตียวก้องมาเดถ้าเสนณตายิงาลောက်ตะคูเนมีช่องแลญาณเนโพธิ์จีรอมุโดเมตวาพะยาตะรีรอรวยะณะลุงตาเรมาอเมราศีนีเยอเมราเพทายิงก้องเนเตียโซราเปโลเตียอยู่บาลิมะมีอูล่ะบอเรวาโพนาศีโลยินเนมีช่องลาญาโอนัตตา ตัตตาพยาเตยตังฆายรณามิตรทั้งมาเนกายะอจุอโปมาตะเกเปยตัสวายุงจีเดตัตตาเตยาสีปฏิฐิตาเป็นโลยะณะลงตาเรมาอเมนตีเนยเพียงตาตัวก้องส่งเตยาဖြစ်ပါ၏ရှင်တော်ပြဘုရားကณตายีကိုဒုတိယအဖြစ်နဲ့မိန်ကြလိုက်ပါ၏အမောင်းณตาတဲ့ မင်းတို့ရဲ့နှလုံးသားထဲမှာအမြဲတမ်းထည့်ထားရင်ကောင်းတဲ့တရားဆိုတာတခြားစဉ်းစားမနေပါနဲ့တတ္တာဆိုတဲ့စကားလေးကိုရအောင်ထည့်ထားသမ်းပါပရိသတ်နှလုံးသားထဲမှာဘာထည့်ထားမလဲတတ္တာကိုထည့်ထားရမယ်ဟုတ်လားပြောပရိသတ်နှလုံးသားထဲမှာတတ္တာထည့်ထားဆိုတဲ့စကားသိရင်တတ္တာဆိုတဲ့အဓိပ္ပာယ်ကိုရှင်းအောင်သိဖို့မလိုအပ်ဘူးလား ကဲတတ်တာဆိုတာမြန်မာလူပြန်ရင်တတ်တာဆိုတာယုံကြည်မှုဘာကိုယုံကြည်တာလဲဖယားကိုယုံကြည်တာတတ်တာတရားကိုယုံကြည်တာတတ်တာသံဃာကိုယုံကြည်တာတတ်တာဟောပြီးတော့ဘုရားတရားသံဃာကိုယုံကြည်တာတတ်တာဖြစ်တယ်လို့နောက်ဆက်အရေးကြီးတဲ့အချက်ကမိမိပြုတ်လုပ်လိုက်တဲ့ကောင်းမှုကံနဲ့အကုသို့ကံ အဲ့ဒီကံရဲ့ပြန်ပြီးတော့ပြေးလာမယ်ကောင်းကျိုးနဲ့ဆိုးကျိုးကိုယုံကြည်တာတတ်တာဟုတ်ရလားပြီးတော့တတ်တာဆိုတဲ့စကားကြီးရတနာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်တာဒီတတ်တာပြောအလုံးတို့တရားနာပိဿဒီဘုရားဘာသာတိုင်းကိုဒီနေရာကနေတဏ္ဍာန်ကံလုံးကိုမေ့ကြည့်ပါလားဖယားကိုယုံကြည်သလားတရားကိုယုံကြည်သလားသံဃာကိုယုံကြည်သလားမေ့ရင်ဘယ်လိုဖြေမလဲ အကုန်လုံးယုံကြည်တယ်ပဲပြောမှာပဲဟုတ်လားဒါတော့ယုံကြည်တယ်ဆိုတာလောင်းနေနဲ့ပဲကျင့်တတ်နေလို့တော့မရဘူးတဲ့ခရစ်ယာန်ဘာသာတွေကိုမေ့ကြည့်လိုက်တာဟာမင်းတို့ယေရှုခရစ်ကိုမယုံကြည်ဘူးလားမေးရင်ဘာပြောမလဲဟာသူတို့လည်းယုံကြည်တာပဲမွတ်စလင်တွေမေးကြည့်မင်းတို့မုဟမ္မဒ်ကိုမယုံကြည်ဘူးလားယုံကြည်တယ်ပဲပြောမှာပဲဟိန္ဒူတွေမေးကြည့်မင်းတို့မြန်မာကြီးဘီရှင်တို့ကြီးရှင်ဝါကြီးကိုမယုံ
ကျုပ်တို့ဘုရားဘာသာတွေနဲ့တခြားဘာသာတွေရဲ့မတူညီတဲ့ယုံကြည်ခြင်းဟာကျုပ်တို့ဘုရားဘာသာတွေဒီကံနဲ့ကံရဲ့အကျိုးအလုံးနဲ့အလုံးရဲ့ကောင်းကျိုးဆိုးကျိုးကိုယုံကြည်တဲ့အဖြစ်ပါမသွားဘူးလားမိမိကောင်းတာပြုရင်ကောင်းတာပြောရင်ကောင်းတာကြံရင်ကုသိုလ်ကံဖော်မယ်အဲ့ဒီကောင်းတဲ့ကုသိုလ်ကံကြီးကိုယ့်ကိုကောင်းကျိုးပေးမယ်လို့မယုံကြည်ဘူးလား မိမိမကောင်းတာပြုရင်မကောင်းတာပြောရင်မကောင်းတာကြံရင်အဲ့ဒါကိုအာဟုသောကံလို့ခေါ်မယ်အဲ့ဒီအာဟုသောကံကိုလွန်ကျူးလိုက်ရင်ငရဲတရိစ္ဆာန်ပြိတာအသူရကဲဆိုတဲ့ဒီဒုက္ခအပင်လေးပါးကိုကြာရောက်မယ်လို့ဒီလိုရောမယုံကြည်ဘူးလားအဲ့ဒီလိုယုံကြည်ပြီးတဲ့နောက်ကြမှာနောက်တစ်ဆင့်ငါတို့ဟာအာဟုသောကံကိုရှောင်ရှားပြီးတော့ကုသိုလ်ကံကိုသာငါတို့ရဲ့ကိုယ်ပိုင်ဥစ္စာလေးလို့ပဲ တို့ပွားနေအောင်ကြိုးစားပြီးတော့အမြင်နဲ့စုရမှာပေါ့လို့ကမ္မတက္ကတာတမ္မာဒိဋ္ဌိအဆင့်အထိရောက်အောင်ယုံကြည်မှုမရှိရဘူးလားအဲ့ဒီယုံကြည်မှုဆိုတဲ့တရားတရားကြတော့ပြိဿယ်လူသားတိုင်းနှလုံးသားမှာရှိတယ်လို့ပြောလို့ရပါမလားဖယားကိုယုံကြည်တဲ့တရားကိုယုံကြည်တဲ့သံဃာကိုယုံကြည်တဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်ပါတယ်လို့နှုတ်ကပလောက်ပင်ဆိုဆိုလုံနေတဲ့လုံရည်တည်ညင်ရရင်ကြာရရင်အကဲဖြတ
ဒီကြည့်ကြည့်နေတာအကုသိုလ်ကံဒီပါနေတယ်ဆိုရင်မယုံကြည်တာနဲ့မတူဘူးလားအေးပြိဿလောကမှာပဲကြည်ကြည်ဓမ္မမှာပဲကြည်ကြည်ယုံကြည်မှုဆိုတဲ့သဒ္ဓါဟာအရေးမကြီးဘူးလားအေးအဲ့တော့ဒီယုံကြည်မှုကိုခုနကဦးဇင်းတို့က translation လုပ်တဲ့အခါ belief တို့ faith တို့ဒီလောက်နဲ့သွားပြီးတော့ဘာသာပြန်အလကားပဲ
ပါပြလို့လေအဲ့ဒါတွေကခရစ်ယာန်မာလည်းရှိတယ်ဟိန္ဒူမာလည်းရှိတယ်မွတ်စလင်မာလည်းရှိတယ်ဒီတော့ကျွတ်တော့ဘုရားဘာသာရဲ့ယုံကြည်မှုဆိုတာကဟိုနောက်ဆုံးအချက်ဖြစ်တယ်ကံနဲ့ကံရဲ့အကျိုးကောင်းတာလုပ်မှာကောင်းကျိုးရမယ်ဘယ်လိုဘယ်နဲ့ဘယ်ပြန်မှာကမှအလကားပေးတာမဟုတ်ဘူးဆိုတဲ့အခြေခံပညာပါတဲ့ယုံကြည်မှုမလိုအပ်ဘူးလားကဲဒုပရိသတ်စဉ်းစားနော်မိမိချမ်းသာနေတာမိမိကောင်း
ဖျားတာရောချပေးပါဦးချမပေးဘူးကိုဟာကောင်းတဲ့ကုသိုလ်ကံကိုကောင်းအောင်ကြိုးစားပြီးတော့ကြိုးစားတဲ့ဗရိယတရားနဲ့ပေါင်းလိုက်တဲ့အခါမှာစီးပွားဖြစ်တယ်ကောင်းကျိုးရတယ်ဒါဆိုရင်ဗုဒ္ဓဘာသာတို့ရဲ့ယုံကြည်မှုဟာပညာမပါဘဲနဲ့ပြီးပါမလားဒါကြောင့်အဲ့ဒီလိုယုံကြည်သွားပြီဆိုရင်ကုသိုလ်တရားနာပိဋကတ်စဉ်းစားကြည့်သေအဆင်းစေကာလဒါနာတွေပြုထားပြီးသီလတွေစောင့်ပြီးထားပြီးဘာဝနာတွေပွ
ကိုယ်တွေးလိုက်တိုင်းကိုကိုကိုယုံကြည်မှုတွေပါမလာဘူးလားဟာငါမှာကောင်းနေရှိတယ်ငါဘယ်တော့မှငရဲ့ဒိဋ္ဌိစံကြည့်တာအတူတကယ်မရဘူးလူချမ်းသာလက်ချမ်းသာနိဗ္ဗာန်ချမ်းသာအတိငါရမှာပေါ့လို့ ဉာဏ်အခြေခံပါတဲ့ဉာဏ်အခြေခံပါတဲ့ကိုကိုကိုယုံကြည်မှုသည်ဘုရားဘာသာရဲ့ယုံကြည်မှုဟုတ်လားပြတော့ပြည့်တဲ့ကိုကိုကိုယုံကြည်မှုရှိပြီလားမှန်မှန်ပြောတော့ပြည့်တဲ့စင်သာကိုကိုကိုယုံကြည်မှုရှိခုတို့တရားနာပြည့်တဲ့ကိုဒီတရားဝဲကိုဘယ်သူကလွတ်လိုက်တာလဲကိုနှလုံးသားတွေကသဒ္ဓါကလွတ်တာဟုတ်တယ်မဟုတ်လား ဟောဒီနှလုံးသားထဲမှာသဒ္ဓါကမရှိဘူးဆိုရင်သဒ္ဓါတရားတွေအားနေနေတယ်ဆိုရင်တရားပွဲနဲ့ဇက်ပွဲရှင်ရင်ဇက်ပွဲဘက်ကိုခြေဦးလဲသွားတတ်တယ်တရားပွဲနဲ့ဗီဒီယိုကကောင်းကောင်းနဲ့ရှင်ရင်ဗီဒီယိုကဘက်ကိုပါသွားတတ်တယ်တရားပွဲနဲ့ကိုရီးယားကနဲ့ရှင်ရင်ကိုရီးယားကဘက်ကိုပါသွားတတ်တယ်အဲ့ဒါဆိုရင်ကိုကိုကိုဆုံးမလိုက်မင်းသဒ္ဓါတွေအားကြနေတယ်ပါဝါကြနေပြီအမပြမပြည့်သေးဘ
دانا دما بوزاري لونيرا تدا غا خاينيرا تيلاري صابيرا تدا غا خاينيرا يرنا سوماي أجوو جونجينيرا تدا غا خاينيرا هودا مولا أكو كرونا تين كرونا بنيا ناي كوني مو أتين بول ميجي زاما ميلو با أشي غانه لو غانه مي تروني إري تدا غانه بين لونيرا هلا يوم ยีมุตระเตียอาเนตวิเสปริตะโกยอฉิงนี่โกยสีบวานี่อเป็ดคันพี่แล้วพี่เอาลูกโลกมาล่ะโลนี่เนี่ยเอาดิตะพวยลงโลนี่น่ะโกมีตาสุสีบวานี่เนี่ยมาบาวโกยอดวนเนี่ยมาบาวหอยมิ้วเนี่ยหอยใต้อดวนมาสีเนี่ยหลูนี่ฉันตาโกจูซานี่จ้าตะพวยลงป้องพี่รอยาละเนี่ยวุฒุงวยจีนี่เนี่ยหลูนี่อัตตะโกเกนี่เนี่ย ပြီးသွားတဲ့လူတွေနားချောင်းပြောင်းနဲ့သုတ်တန်သွားနိုင်ဖို့ကြိုးစားပေးနေတာတတ်တာဟုတ်တယ်မို့လားယုံကြည်မှုတရားတရားဟောဒီပုဂ္ဂိုလ်ဒီအာနေသွားပြီဆိုရင်ဒီအဖွဲ့အစည်းကြီးဟာပြတ်သွားမှာပဲယုံကြည်မှုတရားတရားအားဒီကောင်းတဲ့ကောင်းနေအဖွဲ့အစည်းကြီးဟာတိုးတဲ့တိုးပြီးတော့တက်တဲ့တက်သွားမှာပဲဟုတ်လားပြီးတော့ဒုတိယကပြည့်စက်တွေကလည်းအဲ့ဒီယုံကြည်မှုအခြေခံပြီးဖွဲ့ထားတဲ့ ဟောဒီကရုဏာလူငယ်များရဲ့နာယီကူညီမှုအသိမ်းပေါ်နေဟုတ်လားဒီအသိမ်းကိုလည်းတို့ပရိသတ်ကယုံကြည်ဖို့မလိုအပ်ဘူးလားအသိမ်းကိုလည်းယုံကြည်ရမယ်ဟောဒီအသိမ်းရဲ့လုံဆောင်ချက်ဒီကိုလည်းလေ့လာပြီးရင်ရင်ဝင်နဲ့ယုံကြည်ရမယ်ဒီအသိမ်းရဲ့လုံဆောင်ချက်ဒီကောင်းတဲ့ကုသိုလ်ကံဖြစ်တဲ့အတွက်ကောင်းကျိုးတွေပေးမယ်ဆိုတာကိုလည်းပြသတဲ့သဒ္ဒါနဲ့ယုံကြည်ရမယ် ယုံကြည်မှုအားဖြင့်သူ့မိလာရင်တယောက်ကိုတရားပေါင်းရင်ပြိဿရင်တရားတစ်ထောင်တစ်သိန်းနေသူ့မိသွားတဲ့အခါဖန်ဝေတွေများလာရင်လုပ်တွေများများကြီးလုပ်လို့မရဘူးလားအဲ့ဒါအရေးကြီးတယ်ဒီတရားမှာပြိဿပြောခြင်းကတရားဟာမှောက်ချီနှံကြီးဆိုတဲ့စကားနဲ့သိကျူတယ်ဟုတ်လားပြိဿလူတယောက်ကိုပဲဖြစ်ဖြစ်ဘုန်းကြီးတစ်ပါးကိုပဲဖြစ်ဖြစ်ကြီးညိုတယ်ဆိုရင်လည်းတရားတရားအားကောင်းလာရင်မမြန်ဘူးလား مجيء يوسف يا مجيء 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 يا مج
มณียาก็ฮ้อไล่เนี่ยด้วยเตียรีเนี่ยตะโบจะตัวเองทีกันนี้ญาณก็ตัวพี่แล้วหน้าอุเมลุตระเตียรีถัดตันแท้ทีเดียวนูพุ่นนี่อ่ะสกาเจียนๆทันๆนี่เนี่ยปอกแต่เตียรีก็จิบาละอมลีพุ่นนี่มาบาละมณีอ่ะเนี่ยนานเนี่ยจะช้าสิเว้ยโซบิ๊ดเพชรเจนตระเตียมาตัวอูล่ะตะดาเปียงเลื่อยเด้พี่รอไอ้ตระเตียก็ไข่เนี้ยเด้ตระเตียนะลุงล้ามาอเมเท่ทามาอลุเสร็จตาเฮ้ยล่ะ ตะการะมาตะการะเตียเปียงเลยตัวเองฮักกออีเจียงเลยพ่อนี่ดิไม่ใช่กูล่ะอําเลสารงอะไรอําเลพ่อมูยกูตาลีโลเวกูอมิโลเวดะเยอะโลจองนี้ซาโอมาลูโอมาติงาเซโซบิ๊ดบิซิมากูอีกูไรคันเกยอ่ะฮล่ะอาติงาเซวุนนี้เนี่ยเป็นลูกเปียกวยลงเลยตะคาเนี่ยยีชาตา 350 ซอล่ะฮล่ะ ถ้าเป็นเนาะทุกมาปีนี้ลุนี่เนาะธรรมะนี้โตติงาเซียนเนี่ยงาปีนี้เราเห็นจะชาเราเทมาชาวุ่นเราไปรอดูมาเราดูอเมริกาเราป้าบ้านนี่ว่ากูรอเนี่ยมันนับพันกูรอลูเจนนาลาตะบักขาลูเจนนาลาพงศ์มาสั่นไล่ตัวอืมกูว่าเนี่ยงาสีทายมันลงจมมาบุตุสีทาเราไปก้าวมาเลยบ่อเทียนยี้ปีเราเหนียวกูเลยอ่ะเจ้านี้เนี่ยพองนี้ชินชาอยู่ธรรมะนี้เจ้าเราไม่นับพันพองนี้ชาเราไหมทีนี้สับปีเราลูโลยามีตัวเรา พงศ์นี่เนี่ยเนี่ยชาติเลยแต่พี่เราโตจาเราพงศ์เนี่ยสมัยน้อเลยฮะลีดานอกเปียงว่าพี่นั่นแหละเอ้านี่สกายนี่ตัวจะโอ้เจ้าดอกไม้นี่ลีดานอกเปียงนี่เนี่ยเชนีบลูเลมดิอุลุมีนี่มาเนี่ยตัวอุลุขันยาวสุดแล้วยานาโรนี่อุลุมีอุทุกีอภัยยี่เนี่ยปานาเลยสกายนี่เชนีเลมเนี่ยพมุยเนี่ยเชนีมะกามุสกายนี่ตรงโมโนปานาเกเรฮะย้อนมาอุ้มยาเกปานาสกายนี่ตรงโมเมน่าท้องน่าบ่เนาะ ลูกเราลูกเจนเนี่ยเด้พ่อหนี้เนี่ยเงยดีเด้อืมซอซอรอพ่อหนี้อ่ะตลอดจีเนี่ยจ้ะฮะเนาะพี่รอพ่อหนี้เนี่ยซาเน่แต่เด้เด้อืมเข้าบ่าพี่รอพี่รอยุคคลีอ่ะเนี่ยชื่อเด้เด้ลูกถ้ามาซูโลลูกรอบ่เด้ฮะซอซอรอมาแล้วดีพ่อหนี้ยุคอ่ะไอ้ลูกๆเนี่ยเฉยๆกูเปล่าได้เฉยๆซอซอยุคอ่ะปูร้องมาใหม่ดีฮะ เอ้าเราไม่ได้พ่อหนี้มันดูเจนเอาบุตรเราสัจจะดาริโยเงดาริโยลุทว่ามาเจ้าดาริโยกงลงเปียงตัวเด็ดเด้ตาดาริยาตัวเราไม่ใครเจ้าเสียไม่กล้ามูลนะเอ้าเราไม่ได้พ่อเอซีจะคู่อายุเลี้ยงอยู่เลยข้ามลุงนั้นเนี่ยส่วนสองเจ้ากูไม่จีบอ่ะเอาละที่แท้มาอุตส่าห์นี่ได้ดูดีอ่ะกูเนี่ยลุทว่าว่าได้ดูได้ดูได้ฮะกูเนี่ยเต้ได้ดูดีหกเช่นมาได้หกเลย กูจี้อะไรดูดีหกเช่นมาได้หกเลยจี้ไม่อะไรดูดีมาบ้านไหนมูละบ้านไหนเนี่ยตัวเราไม่ได้จี้ไม่อะไรดูอ่ะเดียวเดียวดูดีนะมูอ่ะพ่อเองสีกันเนี่ยดูดีนะดูพี่เลยดูตู้เดียวเท่าตัวจี้กูทานะยาวกว่ามาละเอ้าตาดาดูละเอ้าเราไปจีนยาบ้าเลยเอ้าเราอ๋อตะขาดเลยเนี่ยไม่ได้กูดูเส้นตะบ่าวยี่อะไรตะขาดเลยเตียบไว้ใจเนาะลูกออกมาที่ยาเราลูกได้ออกมาสุดแค่นั้นนะเว้ยลูกอ่ะทานะเนี่ยกูเนี่ยไม่ใจเลยกูเนี่ยจี้ไม่อะไ
ဟုတ်တယ်မဟုတ်လားတရားဆိုတာအဲ့ဒါမျိုးမကြည့်ရဘူးအဖွဲ့အစည်းရဲ့လုပ်ငန်းကိုကြည့်ရတယ်ဟုတ်တယ်မဟုတ်လားတရားဆိုတာအဲ့ဒါပဲအဲ့ဒီတရားမခိုင်မှုဆိုရင်ပြိတ္တာချက်ချင်းပြတ်တာပဲအားလုံးတော့တို့တရားဓမ္မပေါင်းသူတော်ကောင်းနေရဲ့နှလုံးသားထဲမှာယုံကြည်မှုဆိုတဲ့သတ္တတရားမရှိနာဘူးမရှိတော့ဘူးအားကြသွားပြီဆိုရင် လူမဲဆိုတာဒီကလည်းနှောင်းနေပြီးတော့ပျက်စီးသွားတတ်တယ်။ဒီသာသောက်တည်မဲဆိုတာဒီကလည်းမသောက်တည်ပဲနဲ့နေနေညာရင်းရွှေသွားတတ်တယ်။ဘာဝနာတရားပွားများမဲဆိုတဲ့စိတ်ဓာတ်ဒီနဲ့မြန်မြန်ကြီးနဲ့ပျက်စီးလို့ပျောက်ွယ်တတ်ပါတယ်။ဒါကြောင့်တို့တရားတော်မတွေရဲ့နှလုံးသားမှာအမြင့်ထည့်ထားရမှာပါထည့်မလဲ။သဒ္ဒတရားကိုထည့်ထား။ဟုတ်လား? သဒ္ဒတရားမခိုင်ဘူးဆိုရင်ဉာဏ်ဉာဏ်ကြီးပျက်စီးတတ်တယ်။ဒါနပြုဖို့လွယ်ပါမလား?ထပ်တန်လာတဲ့အခါကျတော့မမြန်ဘူးလား?သီလသောက်တည်ဖို့လွယ်ပါမလား?ထပ်တန်တဲ့သဒ္ဒတရားလေးရှိတော့ဖြုတ်ဖြုတ်နဲ့တခါလဲထမသွားဘူးလား?အဲ့ဒါကြောင့်ပြိဿကိုကိုကိုပြန်ဆန်းစေအမြဲတမ်းဆန်းစေဖះရှိကိုခြင်းနဲ့ပြင်းလာပြီသဒ္ဒအားကြနေပြီဒါနပြုခြင်းနဲ့နေရွှေညာရွှေရှိလာပြီသဒ္ဒအားန
ဒါကြောင့်ဘုန်းကြီးမှလည်းရွှေ့လာပြီဆိုရင်အဲ့ဒါကိုကိုကိုတရားတရားအာနိနေပြီဆိုတာသိပြီးတော့အဲ့ဒီတရားတရားကိုအားကောင်းအောင်ဝန်းတင်ပေးရတယ်ဟုတ်လား
ตระเตยอาเนตวายธานะทีนะภาวนาลงกันนี้นี่กวยตวาจะบาเรลุมุยอโจริโกปิゅณีราริโกแลมะเมนเมเนชิจะบาเรตาธานาจูปิゅณีราริโกแลเมกวยปิゅบิ่ดอมะติเจอองผ่องแทบบาเรเออาลงโนโดตะกะธรรมบ่าวตุรองนี้แลนะลงนามาตัตตะเตยะละไขไกเมเมเนชิจะเมซอยิน ဟောဒီကရုဏာအသင်းလေးပဲနာယီကုကြီးမှုအသင်းလေးပဲတို့တက်စီပင်လာပါလိမ့်မယ်အလို့ကိုဝမ်းတာပါတယ်ကြားရဟုတ်လားတခုပြီးတခုအခုနာယီကနေပြီးတော့တာယီအဖြစ်တစ်ဖြည်းဖြည်းရောက်သွားအောင်ပါဟုတ်လားဒီတော့အဲ့ဒီအဖွဲ့အစည်းကြီးကိုပတ်ပိုးပေးသမားတဲ့ခိုင်မာအောင်တောင့်တင်းအောင်ဆောင်ဝေးတွေတိုးတက်တိုးအောင်တခုပြီးတခုလုပ်ငန်းတွေအကောင်အထည်ပေါ်လာအောင်ပြင်ဆိုင်အားလုံးတို့ဒီဓမ္မဆွေတော်မျိုးတော်
ကိုတရားမကောင်းမို့လားအခုတရားမကောင်းမို့လားဟင်အဲ့လိုလောက်ပါဟုတ်လားပြီးတော့ဒုပရိသတထာဟာဘယ်အထိပို့မလဲဆိုရင်နိဗ္ဗာန်အထိရောမပို့နိုင်ဘူးလားအဲ့ဒီသလားအားကြသွားပြီဆိုရင်ရောမရေအထိမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါကြောင့်တရားတရားသောဘာသာဝင်တွေရဲ့တထာနဲ့မတူညီကြပါစေနဲ့မိမိတို့ယုံကြည်တဲ့သရတရားတွေဖရာတရားတန်ကယရနာမြတ်သုံးပါးနဲ့ကံကံအကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တရားဖြစ်ပါစေ။ငါပြုတဲ့ကုသိုလ်ကံကံကကိုဒီဘဝတန်တရာနှစ်ဖြာလုံးမှာကောင်းကျိုးတွေပေးမှလို့ပြတ်သားတဲ့ယုံကြည်မှုတတ္တရာရှိကြပါစေ။နော်။ဘောရဝဗုဒ္ဓသိလို့ရင်လည်းမေရှောင်းလာညာဩနာသာသတ္တ ဖရာတရားသံဃာယန္တမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တတရားစီပတိဋ္ဌာသေလို့ရဲ့နှလုံးသားထဲမှာအမြဲတမ်းတည်နေရင်ဖြင့်သာသူအကောင်းဆုံးဖြစ်ပါပေ၏။ဤသည်သောဘဂဝါဘုန်းတော်ကြောင့်ပါသခင်ဖရာရှင်ကိုယ်တော်မြတ်ကြီးသည်ယာဂာတိနတ္တမေလျှောက်တဲ့ဒုတိယမိဂုံးကို ဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသတည်း။ကဲအလုံးသောဒုက္ခဓမ္မပေါင်းသူတော်ကောင်းနေအမြဲတမ်းနှလုံးသားထဲမှာထင်ထားရမယ့်တရားဘာလဲလို့မေးရင်ဖြေကြည့်ပါ။ဦးတဲ့တရားကောင်းတဲ့တရားဘာလဲလို့မေးရင်ဖြေကြည့်ပါ။ ဒီလာတရားတဲ့ကဲဘယ်နှစ်ချက်ပြီးသွားပြီလဲတနာရီနဲ့ခွဲကျော်လာပြီတနာရီမိနစ်၄၀နောက်ဖြစ်လာပြီတော်ရတော့မလားဘယ်နှစ်ချက်ကြာနေလဲဟောရအောင်ပါလားနှစ်ချက်ကပြိတဲ့ဒီလိုပဲတနာရီခွဲထက်ကြတော့တရားသုံးနိုင်တော့ဖြစ်သွားဘယ်နှစ်လုံးလဲရပါတယ်အသံလေးကနှစ်ခွေလိုက်တာဟမ် ဟုတ်ကဲ့ဗျာပြုတ်ခါတခါကျရင်ကျုပ်ကိုလေးလူတွေကအကဲမသိတဲ့အခါကျဟောပါဗျာဟောပါဗျာနဲ့ဒီကဘုန်းကြီးကလည်းပြေးတတ်တာများမယ်ဆိုတော့ရေတော်တော့မသိဘူးဟောကျင်နေတာဟုတ်လားဟမ်ဘုရားတရားရှိတဲ့ဘုန်းကြီးတပါးအကြောင်းကြားမှုတယ်မလားဟမ်ဘုန်းကြီးတပါးတရားရှိလိုက်တာပြိတ္တာကြီးတခါလေပြိတ္တာကြီးအကုန်လုံးပြန်သွားပြီတခါမှကြီးတရားအောင်တဲ့တိုင်လေးမိပြီးတော့ငုတ်တုတ်လေးထိုင်ပြီးကျန်နေ
ဟုတ်လားဒကမကြီးတယောက်ပဲအာသာနေပဲအကျုပ်တရားကိုဒကမကြီးတယောက်ပဲလေးလေးနက်နက်ချင်းညူပြီးနာတာပေါ့ဒကမကြီးတရားတော်တော်ကြိုက်လို့တယောက်ဖဲနေခဲ့တာလားဆိုဒကမကြီးကပြန်ပြောတယ်မဟုတ်ဘူးဗျာတဲ့ကိုတော့ထိုင်နေတယ်ပလင်မောကခင်းနေရတပီတော့တပတ်လေးကိုလို့ယူမလို့စောင့်နေတာတပီတော့တပတ်လေးယူနေလို့စောင့်နေတာလေကိုလည်းမရင်းနဲ့မင်းအောက်ပြန်ကြည့်ရတယ်ခုနကအဘာရန်ခင်းထားတယ်လည်းမသိဘူး ကျုပ်ကဟောရင်တရားရှိတတ်တယ်ဒါကြောင့်ကိုကိုကိုတိလို့ပြေအုပ်တာဟုတ်လားဒါကြောင့်ပြိပက်ကတော့ဟောလို့မပြောဘူးလားပြောရင်တော့ဟောမှာပဲပြောလို့ဟောတာလားဟောလို့ပြောတာဟမ်မကွေးမျိုးနယ်ထဲမှာကျုပ်တန်ငယ်ချင်းပြောဘူးလေခွန်ကြီးတစ်ပါးရှိတယ်ခင်ဗျားတို့ရှားဘူးလားမသိဘူးအဲ့ဒီခွန်ကြီးကလေတရားမဟောတတ်ဘူးဒါပေမဲ့ကျောင်းထိုင်ခွန်ကြီးဟုတ်လား အဲ့တော့ကျောင်းထိုင်ဘုံကြီးတရားမဟောတဲ့တော့သူ့ရွာဂောဘကတရားကြီးကကျွတ်တော့ဘူးကျွတ်တော့နာနေတဲ့ဘုံမှုလို့ပေါ့ဗျာဟာကိုင်းအောင်သာသူ့ကျွတ်တော့ဘုံမှုလို့ခေါ်တာပဲဘာဖြစ်လို့လဲတော့မသိဟုတ်လားအဲ့တော့ဂောဘကတရားကြီးကစိတ်တွေတိုးပြီးတော့အလူငွေတော့ရောင်းအောင်ရှာလဲရတာကွာ
တရားဝင်ကြတော့သူများဘုန်းကြီးရမယ်သေးတယ်သွားတယ်ငါသိချင်းလိုက်တာလေတခါကြီးကကိုဘုန်းကြီးကိုမကျင်းနိုင်ဘူးတနေ့ကြတော့ကျွန်တော်အညာလူဆိုတော့တခါကြရမန္တန်ရောက်မှာကလကာတန်ခါးစင်းမှာမန္တန်မပါဘူးကလကာလေးပဲပါဟုတ်လားအဲ့တော့တခါကြီးကမတိုင်မီမဲနဲ့ထားအောင်ဒီကနေ့ရောပြင်ကျွန်တော်တို့ရောဆရာတော်ကိုယ်တိုင်ဒီစကြတရားဟောကြပါလိမ့်မယ်ခင်ဗျာဆိုအားရပါရင်អော်ထဲ့ရဟာတန်ခါးစင်းမှာဘုန်းကြ
ก็มาเนี่ยมันจะกาดาหมูกะละกาเวกาดาบิ้วโลกะละกาเวกาดาจุ๊บจ๋ามะล่ะพ่อนี่ตะลงโลช่วยตะลงโลฮ้าว้าสุเสร็จๆเนี่ยตะคาเนี่ยจ้องเปลี่ยนพี่จ้องยอดตรงมาพ่อนี่เนี่ยตะวินยะเนี่ยอ๋องาเล่นงาเวตะคานี้เนี่ยสิรินาเป็ดพี่พ่องาก็จ้องเล่นพ่อนี่พี่เตียมาพ่อมาบ่พ่อเป็นเนี่ยซะแล้วพ่อนี่อ่ะนี่สิทธิ์แท้มาตริยะอืมงาเตียเจ็ดตรงมาไม่ผิดฮู้ซะพี่ อายะบายะเนี่ยตုတ်ตันนี่ตะคูพี่ตะคูเจ็ดเนี่ยเตียน่ะยะน่ะเป็ดเนี่ยดูว่าตะลูมันไม่ใช่หรอกเตียเนี่ยฮ้อเจินน่ะเอตะนี้เจอตะกายีอ่ะคุณน่ะตะกายีเนี่ยโกรธเนี่ยတော့ไม่ตุ๊ดาจาพี่จ้องตัวออกมาเว้ยโซไม่แน่ขึ้นน่ะอีกคุณน่ะอยู่เว้ยอีเว้ยนี่กายพี่แล้วจ้องน่ะพ่อนี่อ่ะเย็ดตองนี่กายพี่แล้วฮ่าวันตาไล่ตะกายีอ่ะเตียเนี่ยยะนี่พี่เตียน่ะไม่ดูว่าไม่อยู่จุกก็เตียฮ้อเจินนี่ล่ะเน
ဟောလိုက်တယ်မလက်ဆက်တနာကြီးထိုးတော့ဒီအမသိနေဘူးဟုတ်လားဟာဒကာကြီးကကြည့်ရဟာငါ့ကိုတော့တကယ်လုံးနေပါလားမတတ်နိုင်ဘူးငါလည်းတော့ညောင်းပြီးသုံးနိုင်လောက်ရှိနေပြီကဲဒီတော့သူလည်းပဲဆုံးသားတာနေပြီးတော့ဒီအချိန်လေးကတော့အချိန်ကြီးပေးတယ်ရှောက်လို့ကောင်းတယ်ကိုတော့ဆက်တနာကြီးထိုးပြီးဖုံဖုံပေးတော့ကိုတော့လည်းမောလာပြီတပည့်တော်လည်းပြန်တော့မင်းဆိုတော့ဘုန်းကြီးကဟောခြင်းနေတဲ့ဘုန်းကြီးဆ
تولى دور حيبي نعم نبي دور بوني نعم نبي يسير دم ميت وين حبيبي نبينا هلا لكاره لكاره شنيدي بدون شاونه هيا يغنى ميا بغوانا هيا ويانا مو قولا لكي نعم بيبي لكاريا بيلاكا لكاره حبيبي ايا بيا بيلا شنو جيني لكي نعم بيلاكا هو جيني هلا ไอ้เจ้ามาบ่งเนี่ยตะกาเลยฮะดะกาอีเตียวไว้บ่มีได้อูนี่อูนี่อูโตปะเลมอนี่ยัดตองเลยเสียไล่ๆๆๆๆลีก้ามาตะกาคุยๆนี่ตะกามาเยอะหน่อยบ่งเนี่ยลีก้าที่กันนี่เอกันตะเมยมะกวาตาอูเตียวเวยะตะนี่เสดาวันนี่อานันดาเป็นลีก้าตาอารามีตุ๊กตันตะคู่ซะยามีตะกาอีอ่ะมังงาบะเผียตารุขอมาเลยเผียโตมาโตเผียตะบี้โตเลยฉีดเอาดิเลยจีนหน้าบะบีตะกาดอกไม่เยอะหน่อยเนาะเผียอะไรนี่หาซะมาอูโตลีก้ามาทันพี่แล้วตะกาเนี่ยคุยๆน
ကျွန်တော်ကြီးတွေကကဲမတတ်တယ်မူဟာဟောကြတယ်ခေါငါတော့ပြေးပြီဆိုလေကအတိုင်ဆင်းပြီးတော့ပြေးတယ်တမန်တော်လုံးညောင်းတာလည်းခြေတော့ကပြေးမိပြေးရည်လားကျွာတွေကကျွာတွေဝင်သွားတဲ့လမ်းပေါက်မလိုက်ဖဲနဲ့ကြောင်းတွေရည်ရွှေပြတ်ပြေးမိရတာပြင်းဘုံကြီးလည်းနောက်ပါနေလိုက်တကားကြီးတရားမဆုံးသေးဘူးဒီဦးမေသူတန်းအေကန်သမီးကကျက်တော်ကြီးနဲ့လိုက်တကားလည်းရှိရပြီးပြေးပြေးနဲ့ခြေတော့ကကျင်းနေတော့ဝု
ဒီကြာပြင်ယုံပြီးတော့ရေတွင်းတစ်ခါပေါ်ထိုင်ရတောင်ကန်ပြီးတော့တရားကြီးတဲ့အဲ့ဒီလိုရေတွင်းထဲမှာကြားနေတဲ့အခါကျတော့အလုံးကိုဆင်းရဲလာပါတယ်အဲ့ဒါဒုက္ခသစ္စာဟုတ်လားသစ္စာ၄ပါးဖွဲ့ပြီးတော့ဒီသစ္စာ၄ပါးကိုခံရတဲ့ဒုက္ခသစ္စာကဟောဒီကိုယ်တော်ပေါ်မှာတွေ့တာမိတဲ့သမှုတရားသစ္စာကြောင့်ဖြေရတာဒါကြောင့်ဒီကိုယ်တော်ကသမှုတရားသစ္စာအခုဖြစ်နေတဲ့တရားကြီးကဒုက္
ဒီကနေ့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 
ကျောင်းထဲဝင်လိုက်တော့ရည်ရွယ်ချက်ပေါ်မှာဘုန်းကြီးကတခါတည်းပြင်းပါရက်တော့ကိုင်းဟောနေတဲ့ပုံစံနဲ့ဟောနေတဲ့အခါနဲ့ငါကတော့ကြောင်မြန်သွားပြီလားရည်ရွယ်တဲ့ခါမှာဘာလို့အော်နေပါလိမ့်မလားတပြေးတပြေးအနားရောက်တော့မှရည်ရွယ်တဲ့ဘုန်းကြီးကတော့အောက်မှာကျောင်းတက်တာဟမ်အမလီမိမရေဝမ်းသာလိုက်တာငါတော့တန်နေကိုဟောနေတာမပြီးသေးဘူးမင်းအလှည့်တရားကျောင်းမှာဟောသွားတော့လေအဲ့တော့ဒကမကြီးကသဘောပေါ
ไอ้ดอกกระไม้อ่ะมะพ้อနိုင်တော့တော့ထင်ပြီးတော့ကိုတော့ကြောင်းတကလည်းကြောင်းမှာအတူတူမျက်နာမလိုက်နဲ့တပည့်တော်လည်းတလဲခေါ်ပါအောင်ဆိုဘုန်းကြီးကဘတ်ကြီးတဲ့ကဘောင်းမြန်ပြန်ဆိုင်လိုက်ပြီးဆိုင်နေဒီမှာပဲခေါ်ကြရအောင်ဆိုအဲ့ဒီမှာတုတ်တံပြန်စအဲ့ကြပါတော့ကလည်းကြောင်းတကလည်းကုန်းကဖတ်တက်လာတယ်ပြီးတော့လေရေလင်းကမ်းဘောကနေကုန်းဘောလည်းရောက်ရောကတော့ကြိုက်ပြီးတော့မိမမင်းဘုန
ဟိုကြီးလည်းအတော်မောလိုက်တော့ရှေ့ကပြင်းတယ်လို့ပြင်းနောက်ကမလိုက်နိုင်တော့ကြောင်းပေါ်ရတော့လက်ကလေးပြပြီးတော့လမ်းမှန်နေသေးတယ်အိမ်လိုက်ခင်အောင်မလားအခုတရားမနေ့ကြပြီးသွားပြီလေမနေ့ကြကြနေတယ်အိမ်လိုက်ဟောမှာပြီးတော့မှာနတ်သားမင်းရဲ့မိကောင်ကအစကဘယ်နဲ့ကြပြောထားလဲ ถ้าซะเห็นนัตตายีมีไล่เตตัตติยามีบงก็เปลี่ยนพี่รออายุอยู่จักเลยส่วนโหดอยี่ดอมุดอเมสวาพะยาหอดิโลกามาชื่อจักเลยหลุตาอาลุอัตตะตันโบมะเพ็ดไล่ในอกองซงยรณาโซดาเบลูยรณามิวบาเลเมสวาพะยาห้วยล่ะเดี๋ยวยรณตายีเตตติยามีบงก็ศีลโนเมพะยากะเลยไม่จะไล่ไปพี่ บริวารโพธาตีโนเยเนมีเจ้าลาญาโอนัตตานัตตายีโหญัตวาพะยาไม่ทีเกดุปริสัตติภิกขะปริสัตติทีจิบาลูตาเตียวด้วยอกองซูยรณาโซดาบาเลยฮะเอยรณาเมตตุมาแกหุบกะ อมริตันไลกาจุกก็ตีบี้ตะมาลุฮ้อดาอานานีดาบริวารโพธาตีโลยินเนมีจองลาญาโอนัตตาปัญญาหอริยุทธยานัตตยาโกทูปองปี้เด้อตีไล่เด้อวิปัสสนาญาณปัญญาตะสิญญ์ออกกินไลลุยาลาเดมัญญะบุญญะปัญญาโซเรปัญญาเตยาติณรานังหอริโลกามาชื่อจาเดหลุตาอาลุอัตตวะ ยรณะตัมโพมะเพ็ดไล่ในอกองซงยรณะဖြစ်ပါ၏แกဟုတ်သေးရဲ့လားမောင်နှသားတဲ့ဟောဒီโลกမှာရှိကြတဲ့လူသားအလုံးအတွက်တัมโพมะเพ็ดไล่ในอกองซงยรณะဆိုတာစိတ်နဂါကြီးလည်းမဟုတ်ပါဘူးစိတ်လောကသေးကြီးလည်းမဟုတ်ပါဘူးဆွေယုတ်ဒီလက်ကောင်းဒီလက်စွတ်ဒီလည်းမဟုတ်ပါဘူးတဲ့ပရိသတ်ရဏအစ်စ်ဆိုတာဘာပါလဲ อัปปัญญาเนี่ยวิปัสสนาญาณปัญญามัญญะปัญญาตาเลยตะเกยรณาอสิทธิ์ปาดิรอโทปริตนาก็ปั่นท้าได้สิงหกัจจีหายรณาหุบเตยล่ะละกอกจีนี่หุบเตยล่ะอ๋อถ้าสุขะเหมียวรู้หายรณาอตุรีนาอสิทธิ์เตยล่ะเอ๊ะอตุรีนี่ไม่ใช่มุล่ะอตุรีนาอสิทธิ์เตยล่ะอ๋อนักขามีไม่ผิดหรอก อาลุงโทธิยานะปริตตะปองตรองค์นี้ก็หริกูรอก็ตันโยเสอนุสิตวาได้อัตวะจ้องอนิจจาขันทวาบาเมเอ้ขอบกะเตียวลองลาพี่รอถุยกันนี้อยู่ไปจ้าบาเอาล่ะอนิจจาขันพี่รออตุติเปาะอกုံติ้งทวาไปเมตะญาโลอสิทธิ์กูไม่อยากมาชินไปเมปริตตะแท้ไปมาชุบเมนี่นกะกะนากะนะสิทธิ์นกะจี้ดิชุบมาอ๋อสึกะไม่เปียวหรอก ဘလောက်ပဲကြည့်ကြည့်စောစောကကြည့်နေတဲ့မျက်လုံးကထောင်းကပ်တယ်ဟွန်းဟွန်းအုံမြန်တောင်းနေတာလားဟုတ်လားအဲ့တော့ပြိဿတ်တော့တော်တော်များများလူသားတွေကအတုဖြစ်တဲ့အဲ့ဒီယရနာကြတော့အပြိုင်မစုဘူးလားတယောက်ကလက်ကောင်းလေးချွင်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 နဲ့ညံညံဆိုင်ဆိုင်လေးဝင်လာရင်တယောက်ကနှစ်ဖက်ပြေးအောင်ကြွားမှာမကြွားဘူးလားတယောက်ကစိတ်နဲ့ကချင်နဲ့ကအသေးလေးဆိုရင်နောက်တယောက်ကအကြီးကြီးမိုးဘူးလား แกโลกหลุดตาอารมณ์อ่ะอตุโกสุนี่ล่ะอสิทธิ์โกสุนี่ล่ะอ๋ออตุโกจ้ะတော့สุเลยอตุโกสิทธิ์แต่วริยะหนองเนี่ยอสิทธิ์ဖြစ်တယ်วิปัสสนาเตียะကိုอาทุဖြစ်နိုင်ပြိဿအဲ့ဒီโลภတွေโทสะတွေโมหะတွေตอกะတွေมานะတွေဟာမနှဲနိုင်ဘူးล่ะအခုကြတော့อตุတွေကြတော့အပြိုင်မစုဘူးล่ะ สุเลยสุราတော့นี่ตัวจ้วลูกก็ไม่รู้แจ๊ะๆชုံเลยนี่
ตรุมาจ้อยอ่ะจ้องหน่อยตะเถอะจี้ฮล่ะพ่อนี้ก็อู้จ่ายขาไหลนี่อู้จ่ายรู้สิไม่ได้อัตตมะเป้พ่อมงนี่กองเย็นน่ะอมลีพ่อมงนูเนี่ยนี่ไหนไหนตาพ่อมงนี่ดองมะเสบุมะกวยตัวดาดองละซองมะปาบุฮล่ะตันสีพี่แล้วเปล่าเนี่ยอุตุเนี่ยบลูพี่ตัวมามันนี่เล็ดกองเนี่ยชื่นๆมีเอาเวลาได้นี่จ่ายนี่ตะดิปะทะมันนี่นะตะคาชื่นๆๆๆๆฮล่ะ ແລະກະແລະບໍ່ພີ້ເລີຍເລີຍຈ້າຊື່ຊື່ນັ້ນເລີຍຕະຄັນນັ້ນເລີຍຊື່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 ພຸ້ນຍາຈີ້ປີ້ລະສຸມາເບີນັ້ນກະນໍອົມຍາຫີກວ່າມາຈ້ອງຄ້ອງແດ່ເທມາພີ້ນັ້ນມີບູເລີຍຊື່ບໍ່ກ້ອງໄດ້ບໍ່ເລີຍຫັ້ນນະນີ້ໃດພຸ້ນຍີ້ວ່າລົມແຈງອັນນັ້ນເລີຍຫັ້ນນະເອີ້ລະເບີ້ອັດຕຸເນຈ້າຍບໍ່ປຽວບໍ່ລະຊິ້ນຊ້າເນາະເອີ້ລະເລີຍກໍຕັນ
ليغو ويبدلنا نيان ليغو ميا يا أو سولاي مي سوين تامبوها ينزل ميا مدوانو إراما يرنا أسي هلا هاري زيني جيرين ويري آلو نو يرنا لو دمجاري أيا آلو غادو بيضوائي جيانجيرين لوري أكونو أموي كوي بيرو لوية دونسوية جاما ဒီသိနေရွှေတွေငွေတွေအရင်ပြုပြီးတော့ဌာနဆိုတဲ့အနှစ်သီလဆိုတဲ့အနှစ်အဲ့ဒီထဲမှာယုံနေရတဲ့နေရာကိုဝိပဿနာရှုပွားလိုက်တဲ့ဘာဝနာအနှစ်ဆိုတဲ့ဝိပဿနာဉာဏ်ပညာများရသွားရင်တို့ပရိသတ်ဒီဘဝကနေခုဘဝခုနိဗ္ဗာန်မရောက်သေးရင်တော့မှအပေတကားတော့ပြိမသွားဘူးလားအေးဒါကြောင့်တို့ပရိသတ်အတုတွေပဲစုမနေနဲ့အစိတ်ကလေးကိုလည်းအချိန်ပေးကြအောင်ဟုတ်လား ဒါရောလုံးတော်ဒုက္ခရမပေါင်းသူတော်ကောင်းကြီးဝိပဿနာတရားတွေရှုမှတ်ပွားများမှသာနေရင်ဌာနသီလဘာဝနာကျော်သွားတဲ့အတွက်နန်းဆုံးကုသိုလ်ကိုပြုရရောက်ပါတယ်။နိဗ္ဗာန်ကိုဌာနတစ်ခုနဲ့သွားလို့ရပါမလား။မပိုင်ရောပြီးပါမလား။သီလလေးနဲ့ရောသွားလို့ရပါမလား။မပိုင်ရောဒီတော့နိဗ္ဗာန်ကိုသွားခြင်းဘယ်အထိသွားရမလဲ။ ဘာဝနာတရားအထိသွားရမယ်ဟုတ်လားယုတ်တရားနန္တရားမှာမိမိကိုယ်တိုင်ရှုပွားလိုက်သမှာဥဒေသူကတော့ဘာတတိပဋ္ဌာန်နဲ့ပေးတာဆိုတော့မူလသမထံဖောင်းနေဝမ်ပိုက်ကြီးဖောင်းတော့ဖောင်းနေပင်တော့ပင်နေဆိုပြီးတော့သမာဓိကိုဝမ်ပိုက်မှာထူထောင်းနေနီးနေပြီးခဲ့တာဆိုတော့ရှိကလည်းဖြူစရာတော့လည်းဟောသွားပြီးတွန်တေးဆိုအောင်လည်းဟောသွားပြီးဆိုတော့အဲသွန်တေးဥိတကလည်းဟောသွားပြီးဆိုတော့ဟုတ်လား ပရိသတ်ကဲတော်တော်များများတော့တတိပဋ္ဌာန်တရားနာပြီးပြီမို့လားနာပြီးတော့ပရိသတ်အိမ်ရောက်ပြစ်ထားရင်တော့အသင်ပြေပါမလားကလေးတယောက်စာသင်လိုက်တယ်အိမ်ရောက်အဲ့ဒီစာကိုရှင်းဖို့တင်ထားရင်စာရပါမလားမလုပ်ရပါဘူးဝိပဿနာတရားနာသွားတယ်ခန္ဓာပုံမှာလက်တွေ့မရှုပွားရင်တရားတွေ့ပါမလားအေးအဲ့ဒါလေးလေးလောက်ကြအောင်ဟုတ်လား ဒါကြောင့်ယရဏလို့ပြောလိုက်ရင်လူတော်တော်များများကဘုရားတရားသံဃာပါဘုရားဟာသီလသမာဓိပညာပါဘုရားဟာမေတ္တာတရားပါဘုရားနဲ့အကုန်ပြောနေတာတကယ်ယရဏအစစ်ဆိုတာဘယ်မှာရှိလဲတရားကြရင်ဘယ်မှာတွေ့လဲအဲ့ဒီကူမှာဘယ်နှခါရှာပြီးပြီလဲဘာလို့ရှာနေလဲတပည့်တော်တို့အရှင်ဘုရားတို့ဟောနေတာလဲသိနေပြေခဲ့ပါပြီ ဟောရင်ဟောရင်လည်းနာကြပြီးတော့မှတ်လိုက်တာမဏိကတရားတွေအကုန်လုံးပြန်ပြီးရင်အမရွေစီနာဘုတ်တလုံးသာအလွတ်ကျထားပါတယ်တနေ့လုံးတွေ့တဲ့သူအကုန်လုံးကဘုံဘုံအမရွေစီနာဘုတ်တော့မိုက်သလားမမင်းနဲ့သွားမပြောနဲ့ပါချခံကြအောင်မလို့လားဟမ်အဲ့တော့ပြိတ္တကြီးမှတ်စရာရှိတာတွေကိုတန်ဖိုးရှိတာတွေနဲ့ကြံအောင်မှတ်ပါဟုတ်လား วิปัสสนาญาณโสระเบญชุ่ยผิดตะนี้สเวทนานัยยังาขันธามันสวาชุ่ยผิดตะทีဟုတ်တယ်မို့လားပြီးတော့วิปัสสนาญาณปัญญาလို့ပြောလိုက်ရင်ခက်ခဲတဲ့တရားကြီးကြောက်စရာကြီးလို့အောင်းမိမနေနဲ့တရားရှာရင်ဘယ်မှာတွေ့ဒီခန္ဓာမှာပဲပြိတ္တိုက်အဖြစ်အပျက်အကြောင်းအကျိုးကိုသိပြီးတော့စူးစူးဆိုင်ဆိုင်နဲ့ကိုယ်အမူအရာဖြစ်တိုင်းမှာတတိနဲ့သိအောင်ရှု စိတ်ထဲမှာတွေးတိုင်းကြံတိုင်းမှာတတိနဲ့သိအောင်ရှုဝေဒနာပူတာအေးတာနာတာကျင်တာကြိုက်တာတွေပေါ်လာရင်တတိနဲ့သိအောင်ရှုဟောပြိဿတဘာဝတရားတွေကိုတဘာဝအတိုင်းမြင်တဘာဝအတိုင်းမြင်အောင်ရှုလိုက်ရင်တတိပဋ္ဌာန်ရှုွက်ပြီးပါမနေဘူးလားကဲတို့ပြိဿတသောသောကထိုင်တာနဲ့အခုထိုင်တာအရသာတူသေးလားအခုဘာဖြစ်လားဟောညောင်းလာပြီညောင်းရင်တော်ပြီပေါ့ဗျာဟုတ်လား တပည့်တည်းတရားလေးကချိန်ကြလာရင်နားတဲ့ပုဂ္ဂိုလ်တွေက
ညလုံးလေးဖေးကမိကလည်းခါလီကုန်ပြီးတော့နာတတ်တယ်ဟုတ်လားတချို့ကမလီဘုန်းကြီးကိုတော်တော်ကြီးညိုလုံးတော့ခါလေဟုတ်ပြီးတော့နာနေတဲ့ပုံစံအမှန်ကတော့အဲ့ဒါဝတ်နာဆိုတာအဲ့ဒါအစ်ပဲဟုတ်တယ်မလားဘုန်းကြီးကိုကြီးညိုလို့ဘုသူမနေနိုင်တော့ဘူးခါလေကြိုင်နာကြီးညလုံးကလည်းမေးလာပြီးတော့ဟိုးပြီးတော့အမေဘုန်းကြီးကိုကြီးညိုတဲ့ပုံစံအမှန်ကတော့အဲ့ဒါဝတ်နာဟုတ်လား တချို့ကြတော့ဝန်နာကတော့သိမဟုတ်ဘူးအာနာပါနာနဲ့ရှိတဲ့တဲ့ထိုင်နေတော့ဟုတ်လားဟိုဘက်ကကံလိုက်တော့မှရှည်တယ်တော့ဒီနေနဲ့ဟုတ်လားဒီဘက်ကကံလိုက်ဟိုပါရဲ့ပြီးမပြီးနိုင်ဘူးဟုတ်လားလာဟိုဘက်ကံလိုက်ဒီဘက်ကံလိုက်အဲ့ဒါကံနာလို့ခေါ်တယ်ဟုတ်တယ်မလားတချို့ကြတော့ပြိတ္တရေဝန်နာနဲ့ကံနာနဲ့မရဘူးသူကကုန်နာပါလိမ့်တယ်ဟုတ်လားညောင်းကလည်းညောင်းလိုက်ဘုန်းကြီးကြီးလိုက်မပ
ကိုယ်တိုင်နဲ့ကုန်နေတဲ့ကုန်နာသမားနဲ့ပါသေးတယ်ဟုတ်လားအဲ့ဒီမှာဝမ်းနေစရာအကောင်းဆုံးကကာလနာတဲ့ကာလနာဆိုတာသိလားဟောဒီတရားဟောတဲ့ကာလကျတော့ပေါ်လာတဲ့အကျံတရားကရှင်းလာပြီဘုန်းကြီးကလည်းမပြီးနိုင်ဟုတ်လားကျန်ကလည်းပြန်နေပြီပြီးတော့မလုပ်ဘူးပရိသတ်အစွန်သားထွက်သားမှာကာမောင်းရင်ကနေရာကုန်ရမှာ အဲ့ဒါဘာလို့လဲမအောင်နိုင်တော့တဲ့ပုံစံနဲ့ဟုတ်လားကာလနာတခါတည်းကုန်းကုန်းကွားကွားနဲ့ထွက်သွားထွက်သွားထွက်သွားပြန်မလာတော့ဟုတ်လားအဲ့ဒါကာလနာလို့ခေါ်တယ်ဟုတ်လားကြောကာလနာဒီနေ့တော့သိပ်မတွေ့သေးဘူးမနေ့ကနေ့အောင်ဆုံးရောက်တွေ့ဟုတ်လားဟမ်အဲ့တော့ပြင်းတယ်အခုဝိပဿနာဉာဏ်ပညာရှာဖို့ရန်အတွက်အဲမှာဝေဒနာကိုမေ့ကျင်လို့ပါသုံးတော့ကထိုင်တဲ့အရာသာနဲ့အခုအရာသာတူသေးရဲ့လားပူ
ဒီနေ့ဆိုရင်ဝိပဿနာရှုလိုက်ရင်15မိနစ်ဆိုအဲ့ဒီဝေဒနာတွေကရောက်လာပြီ။ပြီးတော့တို့ပြည်တဲ့အိမ်မှာဇက်ကားကြည့်ရင်တခါတခါ၃ခါတခါတလေအစင်းပြင်း၂နာရီ၃နာရီထိုင်ကြည့်တယ်ဥဒလား။ကြိုက်ဒလား။ပြီးတော့မှမကြောက်ဘူးလား။အမလီဒီမင်းသားလေးတော့ပြီးတော့ရင်သနာစရာကောင်းလိုက်တာ။ဘာမှမဖြစ်မလဲမသိဘူး။လက်ကလေးတခါကချင်းနေတယ်။ဥဒလားမသိဘူး။အေးဒါလည်းမသိဘူး။ကြိုက်တာလည်းမသိဘူး။
အာယုန်င်္ဂတရားကိုသွားတဲ့စိတ်တွေနေလာတဲ့ခန္ဓာပေါ်မှာသိအောင်တတိနဲ့ရှုမှတ်လာတတ်တယ်ဟောဒီလိုတရားနာတဲ့အချိန်မှာတော့မှပူရနာရာကြိုက်တာခဲတာတွေသိလာပြီဆိုရင်တရားရှုမှတ်လာပြီဆိုရင်ယုတ်တရားနာတရားရဲ့စက္ကမကြာဖြစ်လိုက်ပေါ်လိုက်ခြုံငိမ့်လိုက်ဆိုတဲ့သဘောတွေထုတ်ပြန်တဲ့ဉာဏ်မျက်စိနဲ့တည့်တဲ့တွေ့မှာဟုတ်လား အဲ့ဒီအဖြစ်အပျက်အကြောင်းအကျိုးကိုသိမှဒီအပေါ်မှာတွေ့တာနေတဲ့လောဘဒေါသမောဟမာနတွေကြာဆင်းပြီးတော့ဝိပဿနာဉာဏ်ပညာကနေတဆင့်ကျော်ပြီးတော့မဉ္ဇဉ်ဘုံညာတိုင်အောင်ရောက်သွားရင်ပရိသတ်ဤအဆင်းမြင်တဲ့ယရနာဧကံဆင်စစ်ရရမှာပါဟုတ်လား ဒါကြောင့်ဘောဓိဝါဗုဒ္ဓသီလိုရင်းနဲ့ပြီးကြောင်းလာ냐ဩနာသာပညာ ယုတ်တရားနဲ့တရားမှာအရှုပွားလို့ရလာတဲ့ဝိပဿနာဉာဏ်ပညာတသိဉာဏ်ကျင့်လိုက်နေရလာတဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတဲ့ပညာတရားသည်နရဏဟောရီလောကမှာရှိကြတဲ့လူသားအလုံးအတွက်ယရဏံတံဖို့မပြတ်နိုင်တဲ့ယရဏဆင်စစ်ဤကံဖြစ်ပါ၏ဤသည်သောဘဂဝါဘုဒ္ဓဖြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည် ညာကသည်နတ်သားမေလျှောက်တဲ့တတိယမေဘုံကိုသုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသည်။ပရိသတ်၏နှလုံးသားထဲမှာအမြင်သာထဲထားရင်ကောင်းတဲ့တရားကဘာလဲလို့မေးရင်ဘာတရားလဲ ဒါရဲနဲ့ဖောက်မေးကြီးဟုတ်လားသာသမိပရိသတ်နတ်သားကြီးရဲ့မိဘပဲချက်ကြံတော့လေမလီကြောကြာကောင်းလိုက်တာဇတိငါရောက်တော့မယ်ဟုတ်လားဘုရားကြီးတော်မူသောမြတ်စွာဘုရားဟောဒီလောကမှာရှိနေတဲ့သခိုးတွေမခိုးနိုင်တဲ့အကောင်းဆုံးဥစ္စာဆိုတာဘယ်လိုဥစ္စာပါလဲမိန်ကြားတော်မူပါနတ်သားကြီးကမမေးဘူးလား အာယောနသာရဲ့နံပါတ်၄မိဂုံးကိုရှင်တော်မြတ်ဘုရားကဖြေကြားလိုက်ပါပြီရှင်တော်ပြန်ဘုရားမဖြေကြခင်တို့ပရိသတ်ကိုမိဘုရားစီအိုသခိုးမခိုးနိုင်တဲ့ဥစ္စာဘာပါလိမ့်လို့မိရင်သခိုးမခိုးနိုင်တဲ့ဥစ္စာဒီဘက်ကတက္ကမကြီးဖြေဖို့မဖြေဘူးဖြေအောင်နားထောင်ပါ
ชีเวนี่จ้ะพี่บาเจเจนี่ตะโกมะโกနိုင်เนี่ยองค์ษาอ๋อโดปริเดโดดิเดฮล่ะที่บักก็อาปี้ตัวนะฮล่ะฮะโยติเตียไล่ตายามาฮ้อกูดิไล่ตายามาฮ้อတော့ตะกาเดียวล่ะนี่ตัวก็เลยมูนี่บ่เนี่ยดิโนเสียงฮ้อโดถอดมาตู้บ่เมียอูบ่ามาบ่เมียเลยฮ้อบาเลยเว้ยมามาบ่เว้ยฮะอะตะกาเนี่ยงาเลยโหดนี่นี่ ကြတော့စိတ်နဲ့မတူရင်တရားဟောတဲ့ဘုရားစိတ်တူလို့လည်းမဖြစ်ဘူးဆိုတော့မြင်တယ်ကြတော့သူအိတ်ကျော်သွားပုံရတယ်နောက်မိကုန်းနေသူမဖြစ်တော့ဘူးအဲကျုပ်ကလည်းနောက်ဆုံးမိကန်နေဆိုပဲတာနေတယ်ပေါ့ပရိသတ်ရေးတကောမကုန်းနိုင်တဲ့ဥစ္စာဆိုတာဘယ်လိုဥစ္စာပါလဲဖြေကြပါအောင်လို့မိကုန်းတော့မဆုံးသေးဘူးသူကနိုးနေတာဆိုကြံတဲ့လူမဖြစ်ဘူးရာဝင်အိုးကြီးပါဗျာဆိုတာဟာဘာဖြစ်လို့ငါတကတော့နို
ကိုယ်နဲ့တို့ပြိတ္တသခုမခိုးနိုင်တဲ့ဥစ္စာရောင်းဝယ်ဦးကြီးတော့မလုပ်တာတော်သေးတာဟုတ်လားဘောရီဝါဘုရားသိလို့ရင်လည်းမိကြောင့်လာ냐ဥနသာဘုံညာသင်တို့ပြုတာပြကြတယ်ဒါနသီလဘာဝနာဆိုတဲ့ကောင်းမှုဥစ္စာမှာသမျှတွေကိုစောရီဟောရီလောကမှာရှိကြတဲ့အလုံးစွမ်းပါတယ်ဆိုတဲ့သခုတို့သည် တူအရန်ဒီဖေတော့အခါမှာမခိုးနိုင်ကြလေကုန်တဲ့ပရိသတ်မိမိတို့ပြုထားကြတဲ့ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေကိုဖေတ်သက်ခိုးမှခိုးလို့မရပါဘူးဟုတ်လားပြောပရိသတ်ကိုကိုကိုမိကြည့်ပေါ့ငါကခိုးမခိုးနိုင်တဲ့ဥစ္စာကိုစုနေတာလားတခိုးခိုးတဲ့ဥစ္စာကိုစုနေတာလားပရိသတ်ဖေဥစ္စာကိုစုနေတယ် ตะโคอเมตะโคมะโคไหนในองค์ษาด้วยถ้าเสยมนัตตังหอรินายกุญีมัวเตงโกเตงโกตะเต็งตะเต็งตะโคโคไหนในองค์ษาเดกานี่ถุบิ่ดอกอยู่จะบ่าอู้โลเปียวเห็นบะดูอะเย็นซงสะยิ้นไปมะเลเฮาอย่าจุเกอะสิเตียปาซ้อลุล่ะเอริไปสานนี่ซะราตีจาเอ๋ล่ะ ยีกาเลอเฉยมวยไต่ซ้าลุเปี่ยวเป็ดเป็ดสีตั้วနိုင်เนมีกาเลอเฉยมวยหลောင်จ้วนลุเป็ดสีลุตั้วနိုင်เนมิมิงกาเลปิเปซอยินปิยอุมมาเวบ่ปิยล่ะตู้ป่ายน่ะเวยีมิตะเนติเฉยมินะต้องยินปิยมาเวบ่ามาเปียวมะเนนะเปโคปิยมาหอดเด้อบ่ล่ะทีนี้ยีมีเมนอกแท้ ခိုးသူကခမည်းတော်ပြုထားတဲ့ဒါနသီလဘာဝနာဒါမခိုးနိုင်တာဟုတ်လားအဲ့ဒီအိမ်မှာထားရတဲ့စီစဉ်ဥစ္စာတွေမခိုးနိုင်ဘူးလားခိုးနိုင်တယ်သခိုးမခိုးပါနဲ့အိမ်မှာသားဆိုးသမီးဆိုးမိဆိုးတယောက်လောက်မြန်ပါဘိန်ချူအရက်တော့လုတ်လာပြီဆိုရင်ပြိဿအိမ်ကပျက်စီးတယ်ညင်ညင်နေရရဲ့လားပြီးတော့ပျက်စီးနေဟာအကုန်လုံးရန်သူမျိုး၅ပါးနဲ့ထိဆက်နေတဲ့အတွက်ကြောင့်အချိန်မရွေးပျက်စီးနိုင်တယ် ပြက်စီးသွားမယ်ဒီစီးပွားဥစ္စာတွေကရေရေကြီးစွန့်လွတ်ဖို့ရန်အတွက်နေနေလေးမှစိတ်မကူဘူးလားဒါဆိုရင်ဟောဒီနာယေကိုကြီးမွားသိငါဆရာတော်ဥဒါသနာကြီးကိုမလူခြင်းဘူးဆိုရင်အဝေးကြီးကကြွားလာတယ်မိစီမကိုကြီးကိုတော်လေးရောတပေါင်းလောက်မှမလူခြင်းဘူးလားတယောက်တပေါင်းသာဆိုမြေဥရမှာဟုတ်လားအဲ့တော့ပြည့်တဲ့ပြောကျင်တာကအာလို့ဦးသေးတို့ခမည်းတော်ရဲ့ ตะโคโคมาก็จောက်เตียวนี่ล่ะตะโคโคไม่หาวเป้ลุ่ยเป็ดတော့สู่นี่ล่ะบ่พูล่ะเอ้ปริตตสู่ดาก็เลยสู่บาปี้ดากั้นน่ะหลู่ขึ้นน่ะได้อาเชอนิสิกโกทุ่งจักเลยส่วนแต่เพียงตันตระขยี้มาอภอผิดปามาล่ะกูปิ่ไล่เดพญาดกาเจ้าดกายันดกาธรรมมวยนายกุญีหมู่อึ้งมาศีดกาโหดมาออกซิเจนดกาบาดกาญาดกาอกုံลงหลู่ท้าเดดกาดกาดกาสู่เรก้าวหมู่ฤกาตันตระมาอภอขึ้นเนี่ยปามาคุณน่ะก็เรียกสิ่งนี้ชวยนี้งวยนี้เล็กกอกซวยจูอ
ဆိုရင်အဲ့ဒီသိပါတယ်ဆိုတဲ့သခိုးမခိုးနိုင်တဲ့ဥစ္စာကမိမိတို့ပိုင်နေတဲ့သခိုးတွေခိုးနိုင်တဲ့ဥစ္စာတွေကမထုတ်ရင်ရပါမလားမလူပဲနဲ့ကုသိုလ်ရပါမလားဒီတော့ဒါနကုသိုလ်ရအောင်ထုတ်ပါသီလကုသိုလ်ရအောင်ထုတ်ပါဘာဝနာကုသိုလ်ရအောင်ထုတ်ပါတဲ့အဲ့ဒီအထုတ်ကြိုက်တဲ့နေရာထားကြိုက်တဲ့နေရာသွားဘယ်သခိုးတည်းများမှာမခိုးနိုင်မလူနိုင်ပါဘူးတဲ့ဟုတ်ရဲ့လား
ဒါယောလုံးတော်ဒုရရမပေါ့သူတော်ကောင်းတိဒီကနေ့ညမိန့်ကြတဲ့တရားဘောရဝဗုဒ္ဓသီလိုရင်လည်းမိကြောင်းသားညဥနာသာဘုညာသင်တို့ပြုတာတဲ့ဒါနာသီလဘာဝနာဆိုတဲ့ကောင်းမှုတွေတရားနာရတဲ့ကောင်းမှုကုသိုလ်တွေတရားပွဲမှာအခင်သာပြီးတော့စွန့်နိုင်သမျှလူရန်လိုက်တဲ့ဓမ္မကုသာကုသိုလ်တွေနာယေကုညီမွတ်တဲ့မှာစွန့်နိုင်သမျှကြိုးစားလူရန်လိုက်တဲ့ကောင်းမှုကုသိုလ်တွေ ဝိယဝိဇ္ဇာဆောင်ရွက်ရတဲ့ကောင်းမှုကုသိုလ်တွေပေါင်းစုညီညာပြုလုပ်နိုင်တဲ့ဟောဒီကောင်းမှုဥစ္စာမှန်သမျှတွေကိုစောရိဟောဒီလောကမှာရှိကြတဲ့သက္ခိုးတို့သည်ဒွါရန်ဒီဘေသောအခါမှာမခိုးနိုင်ပါဤသို့ဘဂဝါဘုရားကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပြာသာတိနတ္တမေလျှောက်တဲ့နောက်ဆုံးမေခွန်းကို ဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပြီသတိပရိသတ်ဤဦးရတဲ့အောင်ကောင်းတဲ့တရားဆိုတာဘာတရားလဲလို့မေးရင်အာလုံးသောဒုပရိသတ်နှလုံးသားထဲမှာအမြဲတမ်းထဲထားရမယ့်တရားကဘာလဲလို့မေးရင် လောကီမှာရှိနေတဲ့လူသားအလုံးအတွက်တန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာကဘာလဲလို့မေးရင်။ဘာရ။လောကီမှာအစွမ်းတတ်တဲ့သက္ကိုတွေမခိုးနိုင်တဲ့ဥစ္စာကဘာလဲလို့မေးရင်။ဒါနသီလဘာဝနာအေးဒါကြောင့်အလုံးသောဒုက္ခရမပေါင်းသူတော်ကောင်းတွေ ဟောဒီတရားဤအနည်းချုပ်နိုင်မကောင်းတဲ့တရားပါသလား။ကောင်းတဲ့တရားတွေရှိပဲတဲ့။ဒါကြောင့်အကောင်းဆုံးကိုအရယူမယ်။အကောင်းဆုံးကိုအရမယူခင်တရားမသိငင်လေးမှာကျေးဇူးတော်ရှင်ကပ္ပသာသနာပြုအပ်ကြောင့်မာသီဆရာတော်ဘုရားကြီးကိုပူဇော်သောအခြင်း၃မိနစ်ခန့် ဒါနသီလကောင်းမှုရဲ့အပေါ်မှာဘာဝနာကုသိုလ်လေးနဲ့မေတ္တာပွားရင်ဖုန်ရရအောင်ဟုတ်လားဒီတော့ဒုပရိသတ်ဒါနကုသိုလ်တွေပြုပြီးပြီမို့လားသီလကုသိုလ်တွေလည်းထောက်တည်ပြီးသွားပြီဘာကျမ်းနေလဲနည်းနည်းလေးပဲဆိုပြီးအထင်မသေးနဲ့အဲ့ဒီ၃မိနစ်ဟာလည်းပဲဘဝမှာပါရမီကုသိုလ်အဖြစ်နဲ့ပါသွားလိမ့်မယ်ဒါကြောင့်ဝိပဿနာဘာဝနာလေးကို၃မိနစ်ခန့် ဆောပြားကြီးကိုပူဇော်တဲ့အနေနဲ့ဘုရားရှင်ကိုပူဇော်တဲ့အနေနဲ့ခုချိန်ကစတင်ပြီးတော့ပွားကြရအောင်။ဒီမလင်ခွေထိုင်ခါကလေးကိုဖြောက်အောင်ထားခေါင်းလေးကိုတက်အောင်ထားပြီးတော့မျက်စိလေးနှစ်ဖက်မိလိုက်အသက်ကိုတမင်ရှူပြီးတော့လည်းမထုံနဲ့ရှူပြီးတော့လည်းမသွင်းနဲ့တဲ့။ဝမ်းပိုက်ကိုစိတ်ကလေးပို့ ဝမ်းပိုက်ကြီးတစ်ဖြည်းတစ်ဖြည်းနဲ့ဖောင်းတက်လာတဲ့အခါမှာကိုယ်စီကလေးကဖောင်းနေလို့မှတ်ပိန်ကြသွားတဲ့အခါမှာပိန်နေလို့မှတ်ဖောင်းနေပိန်နေဝိပဿနာတရားရှုမှတ်တယ်ဆိုတာသူဖြစ်တာကိုပဲရှုရတယ်ဖြစ်အောင်တမယ်လုပ်ပြီးတော့မရှုရဘူးမဖြစ်တာကိုလည်းရှုလို့မရဘူးတဲ့ဒါကြောင့်ဒီလိုဝမ်းပိုက်ကြီးကိုစိတ်ကပို့ထားတော့ ဝမ်းပိုက်ကြီးဖောင်းတော့ဖောင်းတယ်ဝမ်းပိုက်ကြီးပိန်တော့ပိန်တယ်တဖြည်းဖြည်းတမာတိသေးဟာ၃မိနစ်ဆိုတော့ညာလေအဲ့ဒီနေရာလေးအာယုံစားပြီးတော့ရှုပွားရင်ဝိပဿနာပါရမီကုသိုလ်တွေမြောက်နေပြီတဲ့ဒါကြောင့်ဖောင်းနေပိန်နေမရကဒီစက္ကအတွင်းမှာပဲစိတ်ကတွေးတာကြံတာစဉ်းစားတာစိတ်ကိုယဉ်တာဒါတွေလည်းဖြစ်တတ်တယ်ဒါတွေဖြစ်လာရင်လည်းစွတ်မထားနဲ့တဲ့ စိတ်ထဲတွေ့ရင်တွေ့တယ်ကျန်တော့ကျန်တယ်စဉ်းစားတော့စဉ်းစားတယ်စိတ်ကူးတော့စိတ်ကူးတယ်အဲ့ဒါလေးကိုလည်းလိုက်ပြီးတော့မှတ်ပါတဲ့အဲ့ဒီစိတ်ကလေးဟာလည်းပဲအမြဲဖြစ်လိုက်ပေါ်လိုက်ချုပ်ငြိမ့်လိုက်ဆိုတဲ့သဘောကိုယောဂီညာခိုက်တန်နေနဲ့တွေ့သွားလိမ့်မယ်အဲ့ဒီလိုမှတ်နေတဲ့ဂျာထဲမှာထိုင်တာကြားနေတော့ယောဂီအခုချိန်မှာပူလာအေးတာလာလာကျန်တာကြိုက်တာခဲတာထုံလာတောင်းတာတင်းတ
အမြဲပူနေတာမဟုတ်ဘူးအမြဲတမ်းပဲပျက်စီးသွားမှာမဟုတ်ဘူးဒါကြောင့်ပူရင်ပူရဲပူရဲခိုင်ရင်ခိုင်တယ်ခိုင်တယ်ချင်းချင်းနဲ့ချင်းနဲ့ထုံရင်ထုံနဲ့ထုံနဲ့တင်းရင်တင်းနဲ့တင်းနဲ့
أي ويدنا ليه وله ဟောအဲ့ဒီလိုမှတ်နေရင်လေဝေဒနာနုပဒနာတတိပဌာန်ကိုမှတ်နေရရောက်ပါလေဟောအဲ့ဒီလိုမှတ်နေတဲ့ခြားကတရားဟောတဲ့ဘုန်းကြီးကနောက်ကအတန်လေးနဲ့ပြောပြနေတော့အတန်ကကြားနေရတယ်ကြားနေတဲ့အတန်ဟာလည်းပဲကြားပြီးရင်ပြောက်သွားတယ်ပြတ်သွားတယ်ဆိုတဲ့သဘောတရားရှိတဲ့အတွက်ကြောင့်ကြားနေတဲ့အတန်ကြီးကနောက်ဆက်လိုက်တာလို့စိတ်ထဲမှာမအောင်မိပဲနဲ့ ကြားတယ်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 စူးစူးဆိုင်ဆိုင်နဲ့မှတ်ပါတဲ့အဲ့ဒါဆိုရင်ယောဂီဓမ္မနုပဒနာတတိပဋ္ဌာန်နဲ့မှတ်လိုက်ရရောက်တယ်ဟောဟောဒီသုံးမျက်တွင်နေမှာယောဂီကာယနုပဒနာဝေဒနာနုပဒနာစိတ်တာနုပဒနာဓမ္မနုပဒနာတတိပဋ္ဌာန်၄ပါးကိုအရှုပ္ပါးပွားနေရရောက်ပါတယ် ถ้าเป็นอารมณ์โตตะกะระมาป้องตรอบ้างดิฐานะกุตุตีละกุตุเยอ่อมาภาวนากุตุฤยอปามะตวบุล่ะปาตวบีเนี่ยถ้าจังอารมณ์เตยาเป็งลูกจะบาบีเนาะเตเตจังทุฏฐะโมเทนะสุเนตวะธรรมเตตนังอภินันทนะสิทธินาตาลุตาลุติปาตะถา ตาเรอเตยตะละอะจะบาเรอะญะระกะระมะป้องตุรอกองโตโตมีเตนตุรอกองอะป้องตุติทุฏฐะโพธินาทานะติละสมาธิปัญญาเลสัจฉินโตพุทธุตะอะพยาพยาโกปิสวนโตมุตอพะยาชินปุโรเมจีอิตันติกังอะทันโตมะเตติกังตะเสขังาโหจาอะโต ဣန္ဒမဓမ္မဒေသနာအကောင်းဆုံးလေးကိုယဉ်ညွှန်းဟောကြား၌၍အကောင်းဆုံးလေးကိုဒီဘဝသာပင်ရအောင်ယူဖို့ရဟောကြားသောဣတရားဒေသနာတော်မြတ်ကိုသူနေတံဝါကောင်းစွာယူသည်နာကြားကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတနာအလွန်နှစ်သက်ရွှေလန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက် အဘိနန္ဒနာစေတနာဟောဒီကိုယ်တော်ကြီးမနေ့ကပြောတော့ငါတော့နှစ်နာရီဟောပြီတော့ပြီတော့မယ်လို့ပြောထားတယ်ဒီကနေ့ကျတော့နှစ်နာရီ၁၀မိနစ်တောင်ကျော်သွားတယ်တော့ကျော်သွားတဲ့၁၀မိနစ်လေးအတွက်များစိတ်ထဲမှာမကြည်မနှက်နဲ့သစ္စာမရှိတဲ့ကိုယ်တော်ကြီးလို့များထင်သွားကြမယ်ဆိုရင် ပရိသတ်ရဲ့အပြစ်တော်မတင်ပါနဲ့ဒီကိုယ်တော်ကအိန္ဒိယနိုင်ငံမှာ၅နှစ်လုံးကိုယ်တိုင်ဇီဝေပြီးတော့ချက်လာတဲ့အခါအစ်စ်တောင်းတဲ့တဲ့ဝါဒနာကပါနေတဲ့အတွက်ဒုစင်ဟာ၁၀မိနစ်တောင်းသွားတဲ့အစ်စ်ပေးလိုက်ရတယ်လို့စိတ်ထဲမှာပဲအောင်းမိလိုက်တာဒါကြောင့်ဟောဒီကိုယ်တော်၁၀မိနစ်ပို့သွားတာကိုအပြစ်တော်မမြင်ပဲကြီးကြီးနဲ့လေကြီးကြီးနဲ့နဲ့ဝမ်းမြောက်ဝမ်းသာပီတိတွေဖြ
ตุราก็ดุญญะลองดุเยก้องเยเตจุยจอตังโกบาตะทาสงเญสงวานุญญะหาอยู่